အဲ့တော့နမိတ်တိတ်တစ်ချက်အတိထားတော့ကွာသတို့ရဲ့တက်တွင်ညင်းထဲမှာလဲအတိဖိုက်တော့မယ်အတိဖိုက်တော့မယ်ဆိုတဲ့အခါမှာဘာကြောင့်လဲဆိုတော့ဒီကဘာစစ်ကောင်စီကပုတ်ခံရလို့ရှိရင်ဒီမကောင်းသူတွေပဲပုတ်ခံမှာလေတော့အလုံးတော့မဟုတ်တော့အဲ့တော့ဒီအကြမ်းဖက်စစ်ကောင်စီကသတို့တက်ထဲကိုဖျက်ဆီးထားတဲ့ကိစ္စလေအများကြီးရဲအဲ့တော့သတို့ရဲ့တက်တွင်ထဲမှာလဲကြီးမားသောပြိုလဲမှုတွေကြုံမယ်ဒီအကြမ်းဖက်စစ်ကောင်စီရဲ့တက်ထဲမှာလေကြီးမားသောပြိုလဲမှုတွေကြီးမားသောပြိုလဲမှုတွေကြီးမားသောကြာရှုံးမှုတွေနဲ့လာမယ် တို့တို့အချင်းချင်းချားမှာတွေးထွတ်တန်ယူမှုတွေပုံပြီးဖြစ်လာမယ်။တို့ဒီအကြမတ်စစ်ကောင်စီရဲ့အချင်းချင်းချားဤထဲမှာငရေိပေါက်တဲ့ကိစ္စတွေတို့အကြမတ်စစ်ကောင်စီရဲ့ချားဤထဲမှာထိတ်ပေါက်တဲ့ကိစ္စတွေတို့အချင်းချင်းချားဤထဲမှာတရားဆွဲဆိုတဲ့ကိစ္စတွေပြီးဒီအခုနောက်ပိုင်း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 မှာကျွန်တော်တို့ပို့ပြီးတော့มาကြုံလာပါလိမ့်မယ်။เนาะပြီးတော့မှအခု ဒီနေ့မှတ်ခင်းပါဆိုလို့ချင်းအင်တာမတ်ထူးခြားတဲ့သတင်းတစ်ပုဒ်ကတော့ဒါကျွန်တော်တို့မြန်မာလူမှုကွန်ရက်ပေါ်မှာလည်းတက်လာတယ်လို့နောက်ပြီးတော့မြန်မာပြည်သူပြည်သားတွေအားလုံးအတွက်ကလည်းသတင်းထုတ်ပဲကျွန်တော်ပြောပြီးသားပြီကျွန်တော်တို့ပြည်သူလူထုဆိုတာကကျွန်တော်တို့မြန်မာနိုင်ငံပြည်သူလူထုเนาะပြည်သူလူထုဆိုတဲ့အခြေအောက်ပဲကျွန်တော်ပြောမှာဘာဖြစ်စော်မြန်မာနိုင်ငံရဲ့အနာဂတ်ကိုအုပ်ချုပ်တော့မှာဒီပြည်သူလူထုဖြစ်တယ်เนาะပြည်သူလူထုပဲဖြစ်တဲ့အတွက်ကြောင့်ပြည်သူလူထုကဦးဆောင်သွားမှာ အဲ့တော့ကျွန်တော်ကဒီလိုက်တီကိုပြောတဲ့အခါမှာပြည်သူအားရှိတဲ့အကြောင်းအရာတွေပဲပြောမယ်။ပြည်သူလူလူဥဆောင်နိုင်တဲ့အကြောင်းအရာတွေပဲပြောမယ်။နောက်ပြီးမှနိုင်ငံတနေနိုင်ငံဆိုတာပြည်သူပြည်သူကိုဥဆောင်ပြည်သူဥဆောင်မှသာလေအဲ့ဒီနိုင်ငံကတိုးတက်တာ။ပြည်သူလူလူအားလုံးဥဆောင်မှမြန်မာနိုင်ငံမှာတဖွဲ့ကောင်းမရဘူးတသိန်းကောင်းမရဘူး။ပြည်သူလူလူအားလုံးဥဆောင်မှပြည်သူလူလူဘဲပါတီနိုင်ငံမြန်မာနိုင်ငံမှာဒီလိုပြသတလား။နိုင်ငံရေးပါတီတွေဆိုတာလေသူတို့ဘလို့အုံနောက်နေ နိုင်င so ိတ်ပါတီလှုပ်ကြလဲတော့ကျွန်တော်မသိဘူး။ဒါပေမဲ့ကျွန်တော်တို့ရဲ့မြန်မာနိုင်ငံရို့ကျွန်တော်တို့မြန်မာနိုင်ငံသားတယောက်វិញလည်းလွတ်လွတ်လပ်လပ်ကျွန်တော်တို့ကဒါဝေဖန်ပြီးပြောပြီးဆိုပြီးမြန်မာနိုင်ငံမှာနိုင်ငိတ်ပါတီလှုပ်ပြီဆိုလို့ရှင်ကို့အသိအဖွဲတခုချွန်တက်ကောင်းစားဖို့အတွက်လှုပ်တာ။မှဟုတ်တကယ်နိုင်ငံရေးအစ်စ်ကျွန်တော်ပြောပြမယ်။နိုင်ငံရေးအစ်စ်ဆိုတာကအဲ့ဒီနိုင်ငံမှာရှိနေတဲ့ပြည်သူပြည်သားတိုင်းအားလုံးအားလုံးကဘာလဲဆိုလို့ရှင် အရင်ဟိုဘာလို့ပြောမလဲအားလုံးကကိုယ့်ရဲ့နိုင်ငံကိုစိတ်ပါဝင်စားလာပြီးပြည်သူပြည်သားအားလုံးအတွက်ကိုပြောပေးတဲ့ဟာမျိုးอ่ะအဲ့နိုင်ငံရေးအစစ်မြန်မာနိုင်ငံမှာနိုင်ငံရေးအစစ်မဟုတ်ဘူးမြန်မာနိုင်ငံမှာအခုဖြစ်ပေါက်နေတဲ့နိုင်ငံရေးပါတီနိုင်ငံရေးပါတီတွေတော်တော်များများအာနိုင်ငံရေးပါတီအစစ်မဟုတ်ဘူးနိုင်ငံရေးပါတီရဲ့ခေါင်းငင်ကလက္ခဏာတွေကိုသိကြလို့ရှိရင်နိုင်ငံရေးပါတီတကယ် international နိုင်ငံရေးပါတီတွေကိုကျွန်တော်လေ့လာပါနောက်ပြီးမှတကယ်အောင်မြင်ကြောကြနေတဲ့နိုင်ငံရေးပါတီတွေရဲ့ရည်ရည်ချက်တွေဦးတည်ချက်တွေ အဲ့အရာတွေကိုကျွန်တော်တို့လေးလာကြည့်ပါအဲ့အရာတွေကိုလေးလာကြည့်လိုက်လို့ချင်လေစာပြီးလေးလာနိုင်ပြီဆိုတာ ਨੇ မြန်မာနိုင်ငံမှာရှိနေတဲ့နိုင်ငံရေးပါတီတွေကရှင်းနေပြီဆိုတာကျွန်တော်တို့သိသွားလိမ့်မယ်တတ်တတ်ခိုင်လို့ဆိုလို့ချင်လေဒါတို့နိုင်ငံရေးပါတီတွေထောင်းတာပဲဒါမဲ့ပြည်သူလူထုအတွက်လာသောမဟုတ်ဘူးတို့ရဲ့အတင်တို့ရဲ့တပွဲကောင်းစားဖို့အတွက်တို့တွေဒီလုပ်တာတော့မြန်မာနိုင်ငံမှာပါတီတွေပါတီတွေပါတီတွေအများကြီးပဲထောင်းကြတာရှိတယ်မြန်မာပြည်သူပြည်သား54တန်းအတွက်မပါဘူးနိုင်ငံရေးပါတီထောင်းနေဆိုတာကျွန်တော်ပြောပြမယ်တနိုင်ငံလုံးတစ်ပြည့်ပြရမယ် သူတ okay. like, ို့ရဲ့ရတ like, ္တိကြတ like ္တ mm ိသူတို့ရဲ့ပြောဆိုကြတ္တိတွေပါလေတနိုင်ငံလုံးပြရမယ်အခုကမဟုတ်ဘူးနိုင်ငံရေးပါတီထောင်လိုက်တယ်။ဒီလိုအမြင်ချင်းချင်းလေးနဲ့နိုင်ငံရေးပါတီတွားထောင်လို့ဘယ်လိုလုပ်ရမလဲနိုင်ငံရေးပါတီဆိုတာတနိုင်ငံလုံးနဲ့ဆက်ဆိုင်နေပြီ။ပြည်နယ်နဲ့တိုင်းဆက်လေးခုလုံးနဲ့ဆက်ဆိုင်နေ။အဲ့ဒီတနိုင်ငံလုံးနဲ့ဆက်ဆိုင်နေ။တနိုင်ငံလုံးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြောရမယ်။အခုမြန်မာနိုင်ငံမှာကနိုင်ငံရေးပါတီကဘယ်လိုပြောမလဲဒီအကြမ်းမဆစ်ကောင်စီနဲ့ဆန့်ဝင်တဲ့ဟာတွေဘဲပြောနေကြဒါကနိုင်ငံရေးပါတီမဟုတ်အဲ့နိုင်ငံကြီးချင်းလို့ခေါ် နိုင်ငံရေးဂျင်းတွေလှုပ်ရှားနေတဲ့နိုင်ငံရေးဂျေးစားနိုင်ငံရေးအစည်းအဝေးနိုင်ငံရေးအဖွဲ့တွေအဲလိုမျိုးအဲကျွန်တော်ဒါလူဆောင်နေတယ်ကျွန်တော်ပြောပြတာပါเนาะအဲ့တော့မြန်မာနိုင်ငံရေးလက်ရှိအခြေအနေကိုကျွန်တော်တစ်ခါနဲ့ပြောပြမယ်နိုင်ငံရေးပါတီတွေရှိရယ်အဲ့နိုင်ငံရေးပါတီတွေနိုင်ငံရေးပါတီနိုင်ငံရေးအစစ်မဟုတ်ဘူးဂျင်းပါအဲ့လိုဂျင်းနဲ့အုပ်ချုပ်တာအဲ့တော့ကျွန်တော်ကအခုပြည်သူဘက်ကပဲကျွန်တော်ကပြောမှဖြစ်တဲ့အတွက်ကြောင့်ပြည်သူလူထုဘက်ကနေသွားမယ်နိုင်ငံရေး ပြည်သူလူသူဥဆောင်မဲ့နိုင်ငံရေးပြည်သူလူသူတွားမဲ့နိုင်ငံရေးပြည်သူနဲ့ပတ်သက်တဲ့အကြောင်းပဲကျွန်တော်တို့ကတောက်လျှောက်ပြောမှာပြီးတော့ချင်းပြည်သူလူသူကအဲ့ဒီမှာသူတို့ရဲ့ပြည်သူလူသူရဲ့ပြည်သူလူသူကတီးတယ်ဘယ်သူကပြည်သူလူသူဘုံမှာစေတနာမြင့်တာထားတဲ့အဖွဲစည်းလဲဘယ်အဖွဲစည်းဘယ်အသင်းကတော့ပြည်သူလူသူဘုံမှာအာယုံထားတဲ့အဖွဲစည်းလဲဆိုတော့ပြည်သူလူသူကသူတို့ရဲ့ကိုယ်ပိုင်အုံတော့နဲ့ရွေးချယ်ပြီးအဲ့ဒီအရာဘုံမှာတွားပြီးတော့မှအတိမတ်ပြုလိုက်မယ်အဲ့လိုမျိုး အနာမတ်အဲ့တာနိုင်ငံရေးအဆစ်ပဲအခုမြန်မာနိုင်ငံမှာဒီမိုကရေစီအဆစ်အရတာကိုခံစားရတယ်။ဘာကြောင့်လဲ?ပြည်သူလူထုကလွတ်လွတ်လပ်လပ်နဲ့ရွေးချယ်ပြီးတော့မှပြည်သူအစိုးရဘယ်သူလဲဆိုတော့ပြည်သူလူထုကခွဲခန့်တတ်တယ်၊နှက်သားတတ်တယ်။ဟောပြီးတော့မှကျွန်တော်ပြောပြမယ်။မြန်မာနိုင်ငံကြီးမှာအခုပြည်သူလူထုကဘလောက်တိအောင်မြင်မှုတွေရရတယ်လဲဆိုလို့ချင်းနိုင်ငံတကာအတိုင်းဝိုင်းနဲ့ပတ်သက်ပြီးပြည်သူလူထုကအကော်လုံကိုတာနာမခင်းလဲလမ်းကြောင်းနဲ့အကော်လုံကိုဆက်သွဲထားပြီးသား။ဆက်သွဲထားပြီးသား။အဲ့တော့ နိုင်ငံတကာနဲ့ပတ်သက်တဲ့ပုံကူလေးနဲ့ပုံကူလေးနဲ့နိုင်ငံတကာမှာရှိနေတဲ့လူတွေလူတွေလူတွေနဲ့အားလုံးနဲ့ပြည်သူလူတွေကဆက်သွယ်နိုင်တဲ့အခါပြောနိုင်တယ်။ဒါပြည်သူလူတွေကဥဆောင်နိုင်တယ်။နော်။အဲ့လိုမျိုးဥဆောင်နိုင်တဲ့အခါကျတော့အကြမ်းဖက်စစ်ကောင်စီကခြောက်ပိတ်မိတာပဲ။ခြောက်ပိတ်မိတာပဲ။နော်။အဲ့တော့ဒီနေ့မနေ့မှဆိုလို့ရှိရင်လေအခုဒါပြည်ဒီပြည်ဒီနေ့မနေ့ထွက်လာတဲ့သတင်းကဒါပြည်သူစိန်ခေါ်တာလို့လည်းပြောလို့ရ아요။ ပြေသူလူတို့အားလုံးရဲ့အကြမ်းတ်စိတ်ကောင်းစီကိုစိန်ခေါ်တာပါလေပြေသူလူတို့အားလုံးရဲ့အကြမ်းတ်စိတ်ကောင်းစီကိုစိန်ခေါ်တာလို့လည်းပြောလို့ရတယ်။နောက်ပြေသူလူတို့အားလုံးရဲ့ဒီအကြမ်းတ်စိတ်ကောင်းစီကိုကဘာအဆင့်စိန်ခေါ်တယ်ဆိုတော့ဟာမျိုးပြောလို့ရတယ်။အဲ့တော့အနည်းငယ်အကာအကလာပါပြေသူလူတို့ကစိန်ခေါ်တယ်ချက်တီရှိပါတယ်။ဒါပေမဲ့အရင်မပေါဝင်ခဲ့ဘူး။အခုဒီကျွန်တော်တို့ဒီကျွန်တော်တို့ generation Z လက်ထက်ကြမှာအကြမ်းတ်စိတ်ကောင်းစီကိုစိန်ခေါ်ချက်တီက ပေါ movement, like that, to to ်ပေါ်လေးလင်ပေါ်လာတယ်တော့တော်တော်လေးအင်အားတောက်တင်းလာပြုံးမှာပေါ်လာတယ်ဆိုတော့တွေ့ရတယ်အခုဒီနေ့မနေ့မှဆိုလို့ရှိရင်ဒါတိတ်ချလေးနောက်ထပ်မယ်เนาะကျွန်တော်ပြောပြီးတာဟိုရက်တော့အလေဒီအကြမ်းတ်စစ်ကောင်စီကိုဒါဒီမျိုးဆက်သစ်တွေလူငယ်တွေကကောင်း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 ဆုံးမပါဗာလိမ့်မယ်เนาะကဘာကဘာဒီကဘာဒီစစ်ခေါင်းရုံးကိုလည်းမျိုးဆက်သစ်တွေရပို့ပါလိမ့်မယ်လို့ကျွန်တော်ပြောပြီးသား နော်သူတို့အတွင်းနေတဲမှာလည်းနေတိမြတ်မာအကုံကျူပြောတာနော်နေတိမြတ်မာအကုံကျူပြောပြီးတော့သူတို့ရဲ့တက်တဲမှာလည်းပြုတ်ွဲမှုတွေလာမယ်လို့ပြောပြီးသားအခုပြုတ်ွဲမှုတွေထောက်လျှောက်လာတာပဲအဲ့လိုမျိုးစက်တစ်တွေကနိုင်ငံရေးနိုင်ငံရေးနဲ့ပတ်သက်ပြီးအခွက်တွေကိုကြုံမြင်လာအခါလာတကယ်လဲပြင်လာကြနေစက်နေတိကထောက်လျှောက်ပြောခဲ့တယ်ဟုတ်တယ်နော် နေတဲ့ညမှာတောင်းလျှောက်ပြောခဲ့တယ်။တို့တက်တွင်နေမှာပြုတ်ွဲမှုတွေမဖြစ်ခင်တို့တို့အချင်းချင်းထမခိုက်ခင်မှာနေတဲ့ညမှာဗာပြောလဲ။တို့အတွင်နေညမှာကြီးမားသောပြုတ်ွဲမှုတွေစတင်နေပြီ။တို့အတွင်နေမှာကြီးမားသောပြုတ်ွဲမှုတွေလာနေပြီ။ကျွန်တော်ပြောခဲ့တကယ်လဲဖြစ်လာတာပဲ။เนาะဒါတွေကမျိုးဆက်သစ်တွေရဲ့ခံမှန်းချက်တွေဟာတကယ်ကိုကျွန်တော်တို့တွေရာဖြစ်လာပြီ။เนาะအဲအခုဆိုလို့ရှိရင် မျိုးဆက်သစ်တွေကပဲ generation z အဖွဲ့ကပဲဒီအကြမ်းမဆစ်ကောင်းစီမြန်မာနိုင်ငံမှာအာနာရှိအမိပြက်နေတဲ့ဟာကိုအမိဖြုတ်ပြလိုက်မယ်အမိဖြုတ်ပြလိုက်မယ်အခုဆိုလို့ရှိရင်အာနာသိမ်းအပြီးပေါ့နော်အာနာသိမ်းပြီးဒီတရားမဝင်အကြမ်းမဆစ်ကောင်းစီကျူးလွန်တဲ့ရာဇဝတ်မှုတွေကိုကျူးလွန်တဲ့ရာဇဝတ်မှုတွေရှိတယ်မြန်မာနိုင်ငံမှာအကြမ်းမဆစ်ကောင်းစီကအာနာသိမ်းအပြီးကျူးလွန်တဲ့ရာဇဝတ်မှုတွေရှိတယ် ဒီအကြမ်းမဆစ်ကောင်စီဆိုတာမြန်မာနိုင်ငံကိုဘယ်လိုမှအုပ်ချုပ်လို့မရဘူး။ဒီအကြမ်းမဆစ်ကောင်စီဆိုတာမြန်မာနိုင်ငံကိုဘယ်လိုမှအုပ်ချုပ်လို့မရဘူး။စီမံလို့လည်းမရဘူး။စီမံပိုင်ခွင့်လည်းမရှိဘူး။အုပ်ချုပ်ပိုင်ခွင့်လည်းမရှိဘူး။ဒီအကြမ်းမဆစ်ကောင်စီကိုပြန်တရားစင်ရပါသည်။ကမ္ဘာအဆင့်နဲ့ကျွန်တော်တို့မျိုးဆက်တဲ့လူငယ်တွေပြည်သူလူထုကပဲပြန်တရားစင်မှာ။အဲ့တော့တချို့ကကျွန်တော်တို့ပြည်သူလူထုအင်အားရှိတဲ့အကြောင်းအရာတွေကိုပြောပြီးဆိုလို့ချင်းဟာတိုက်ခြင်းနဲ့ရင်မောခြင်းတွေနဲ့ခင်ဗျားတို့ကဝင်လာကြတယ်။ကျွန်တော်အဲ့ဒီလူတွေအားလုံးကိုစိတ်ခေါ်တယ်။ ပြည်သူလူစုခမားလူစိတ်မခွန်နဲ့ပြည်သူအားရှိအောင်လုပ်ပေးရတယ်နိုင်ငံရဲ့အုတ်ချုံမှုတွေကိုနိုင်ငံအုတ်ချုံမှုတွေကိုနိုင်ငံအုတ်ချုံမှုတွေကိုခမားလူကနည်းနည်းလေးလနိုင်ငံရေးဆိုတာဗါလဲပြည်သူလူစုဥဆောင်မှုကိုတွွားတာပြည်သူကအင်အားရှိအောင်လုပ်ပေးတာပြည်သူလူစုကိုအင်အားရှိအောင်လုပ်ပေးတာဟုတ်ပြီလားနိုင်ငံတနိုင်ငံဆိုတာပြည်သူအင်အားမရှိလာလို့ရှင်အလကားပဲ ပြေတူလူတူအင်အားရှိလာတာအဲ့ဒီပြေတူလူတူဆိုတာအဆင့်တန်းချမ်းသာတဲ့သူလဲပါမယ်ဆင်းရဲတဲ့သူလဲပါမယ်မွေးတဲ့သူလဲပါမယ်ကြိုက်တဲ့သူတွေပါပြေတူလူတူအင်အားရှိလာအောင်ကိုလှုပ်ပြရတာအဲ့တော့ခင်ဗျားတို့အခုခင်ဗျားတို့အကြမ်းမတ်စစ်ကောင်စီရဲ့ဘက်ကနေပြတော်မှာခင်ဗျားတို့ဝင်လာတဲ့ကောင်တွေကိုလည်းကျွန်တော်မပန်းတော့ကျွန်တော်လှွတ်ထားပေးမယ်ခင်ဗျားတို့ကလည်းကျွန်တော်တို့လူငယ်တွေကနိုင်ငံရေးပညာဘဝတူတာလေးတွေပြောင်းတင်ပေးတာပေါ့ခင်ဗျားတို့လိုအဆင့်မရှိတဲ့နိုင်ငံရေးအတိတ်တရားမရှိတဲ့လူတွေ ကြိုက်တယ်လို့ကောမန့်ဝင်ရေးလို့ရတယ်ကျွန်တော်တို့တစက်မှမဆဲဘူးဒါမှမဟုတ်ကျွန်တော်တို့ခမားလို့ကိုနိုင်ငံကြီးပညာကောင်းကောင်းပြန်သင်ပေးမယ်နိုင်ငံကြီးဆိုတာဘာနိုင်ငံကြီးပညာမျိုးဆက်သစ်တွေကခမားလို့ကိုဘယ်လိုသင်ပေးမလဲဆိုသူများနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုတွေနဲ့ခန္ဓာလို့ရဲ့စောက်လုံးကန်းနေတဲ့ဟာတွေကိုဆွဲခေါ်ပြီးသင်ပြမယ်အဲ့ဒါမင်းများမှတ်ထားအခုခါတိုက်ကြရအောင်နော်မင်းတို့ရင်မောကြရတဲ့အခွဲတွေမင်းတို့သူများနိုင်ငံနဲ့မင်းတို့ဒီလိုမျိုးချီပြီးတော့မှမင်းတို့ဆွဲခေါ်ပြီးသင်ပေးပြမယ်တွေ့လား 40ဒုန်းတွေဆိုပြောမှာမင်းတို့တင်ပေးမယ်မျိုးဆက်တဲ့လူငယ်တွေကနိုင်ငံရေးဆိုတာဘာလို့မျိုးလဲဆိုတာတင်ပေးမယ်ငါလာဆဲတဲ့လူတွေငါမပန်းတော့ဘူးငါ့ကိုလာပြီးတော့မအော်တဲ့လူတွေငါတို့မပန်းတော့လှုပ်ပေးမှာတင်ပေးမယ်မင်းတို့ကိုမင်းတို့မင်းအောင်းလိုက်ကိုကိုကွက်နေတဲ့ကောင်တွေမင်းတို့ကိုငါတို့တင်ပေးမယ်ကောင်းကောင်းမင်းတို့ကိုတင်ပေးမယ်ငါတို့မပန်းတော့ဘူးရှင်းလားအဲ့တော့မင်းတို့အောက်မှာကြိုက်တဲ့လောက်လာမန်း မင်းတို့ဘီလုကြက်မပြေးတဲ့ကောင်တွေကိုငါပြောမယ်မရောက်လိုက်ဒီလမ်းတလန်းဖောက်တတ်တလားလမ်းတလန်းဘီလုဖောက်ရလဲငါသိင်ပေးမယ်လမ်းတလန်းဘီလုဖောက်ရလဲငါတို့သိင်ပေးမယ်လမ်းတလန်းဘီလုဖောက်ရတယ်လေငါတို့သိင်ပေးမယ်ကောင်းကောင်းသိင်ပေးမယ်အခုမင်းတို့ကိုကိုွက်နေတဲ့မရောက်လိုက်လမ်းတလန်းအောင်ကောင်းကောင်းအောင်မဖောက်တတ်ဘူးအေးမျိုးဆက်တဲ့လူငယ်တွေကမင်းတို့ငါအောက်မှလာကွန်မစ်မန်မနဲ့ကောင်တွေအားလုံးလမ်းတလန်းဆိုတာဒီလိုဖောက်ရတယ် ថ្ងៃថ្ងៃကြီးဆိုတာဒီလိုရှိတယ်။ပြည်သူတွေယူတဲ့လေးစားတဲ့စစ်သားဆိုတာဒီလိုရှိတယ်ဆိုတာသူများနိုင်ငံမှာရှိနေတဲ့စစ်သားနဲ့မင်းတို့ငါရှင်ပြတယ်။သူများနိုင်ငံမှာရှိနေတဲ့စစ်သားနဲ့မင်းတို့ငါရှင်ပြတယ်။เนาะမင်းတို့ကိုမင်းတို့ဟောက်လာပြီးတက်လာပြီးအယိုးလေးအရင်လေးကတ်ရပြီးဆိုတော့မှပူနေတဲ့កောင်တွေကိုគេတို့ကအဲ့လိုမျိုးဒေရှင်ပြတယ်။မင်းတို့အောက်မှာစိုက်တယ်လို့ကွန်မန့်လာမှငါတို့မဖြတ်ဘူး။မင်းတို့အတီတရားမရှိတဲ့កောင်တွေဝင်လာတာကိုငါတို့ជូសတယ်။ငါတို့ပြန်တင်ပေးမယ်။ ပြန်တင်ပေးမယ်။နားထောင်တာမှနားထောင်တာမင်းတို့အပိုင်ပဲ။ဘာကြောင့်လဲသိလား။မင်းတို့ရဲ့အတက်တွေကလည်းအာမခံချက်မရှိဘူး။ငါတို့ရှင်းရမှာမလို့ဘူး။ပြည်သူတက်မှာ PDF ရှိပြီလား။ပြည်သူတက်မှာပြည်သူလူထုအားလုံးရဲ့တက်မှာ PDF ကရှိပြီလား။ငါတို့အလှကပြောပြရမယ့်အလှ။အေးမြင်းချင်းပါပြောစကားနားမထောင်နဲ့ကောင်းတယ်အားလုံးကိုအတက်ပါနှုတ်သွားပေးရမယ့်အလှကိုလွတ်သွားမှာ PDF တွေလွတ်သွားမယ်။ငါတို့အလှကလည်းမဆဲဘူးမအော်ဘူးမငေါက်ဘူးစေတနာမြတ်တဲ့ငါတို့ပြောမယ်။ ငါတ um ို့မြန်မာနိုင်ငံငါတို့ဖွံ့ဖြိုးတိုးတက်ဖို့တာငါတို့အော်မယ်ငါတို့ပြောမယ်အေးငါတို့ပြောနေတဲ့အရာတွေအားလုံးကအလားကြီးဟားပေးတယ်အပြက်ပြောတွေကွန်မန့်ပေးတယ်ကောင်းတယ်အားလုံးအားလုံးငါတို့မင်းတို့ရဲ့ကွန်မန့်တွေကိုမဘာမှုခန်းစရာလည်းမလိုဘူးအေးမင်းတို့ကိုမင်းတို့ကိုရှင်းထုတ်သွားမယ်အဖွဲ့အစည်းကတော့ဘယ်သူတွေရှင်းထုတ်သွားမလဲဆိုလို့ရှိရင်ပြည်သူတက်မှာတော့တနင်္ဂနွေလုံးမြန်မာတနင်္ဂနွေလုံးတိုင်းတဲ့ပြည်နယ်၁၄ခုလုံးကအတိမပြူထားတဲ့ပြည်သူတက်မှာတော့ PDF ရှိတယ် တကဘာလုံးကเนาะတကဘာလုံးကအတိအမှတ်ပြထားတဲ့မြမတက်မတော် PDF ရှိတယ် international PDF ကနှမျိုးတော့ဖြစ်လာမယ်တဲ့နောက်ဆိုလို့ရှင် local PDF ရယ် international PDF ရယ် international PDF ဆိုတာကအားလုံးဝင်လာပြည့်တဲ့ဟာဒီပေါ့เนาะအားလုံးဝင်လာတဲ့ဟာဒီနဲ့ပတ်သက်ပြီးတော့မှအဲ့ဒါရှိမယ်အဲ့တော့အားလုံးကဘာမဲဖြစ်ဖြစ်အဲ့ဒါလေးတွေကိုသဘောပေါက်အောင်မှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်က ဒီအကြောင်းတရားနဲ့ပတ်သက်ပြီးမှထောက်လျှောက်ဒီအရာတွေကိုစဉ်းပြမယ်เนาะစဉ်းပြမယ်ဆိုရဲခါကြတော့အားလုံးနားထောင်ပါအဲ့တော့အခုဒီမြန်မာနိုင်ငံမှာအခုဖြစ်ပြနေတဲ့ကိစ္စကျွန်တော်တို့မဆဲတော့ဆဲရလဲမလို့ဘူးเนาะအခုဘာလဲဆိုကျွန်တော်တို့ကဆဲဆိုမဲ့ကိစ္စတွေထပ်ပေါ်เนาะမြန်မာနိုင်ငံနဲ့ပတ်သက်ပြီးကျွန်တော်တို့ဘယ်လိုမျိုးတိဆောက်မဲ့အပိုင်းတွေတွေ့ရမှာလဲဘာတွေကိုပြောပြစရာတွေရှိတယ်လဲဆိုရဲအကြောင်းရားတွေကိုကျွန်တော်ပြောပြမယ်နားမထောင်မှုပုံကံနဲ့ကောင်းတွေအားလုံးနောက်ပြီးတော့မှကျွန်တော်တို့ကိုအဂန့်စလုံးနေတဲ့ကောင်းတွေအားလုံးကိုကျွန်တော်တို့ဘာမှပြောပြရမလို့ဘူးဒါကြောင့်လဲ မြမမြေပြင်းပါမြမမြမမြေမမြေပြင်းပါပေါက်လို့ပဲစားအမှိုက်တွေကိုရှင်းတဲ့အဖွဲရှိတယ်။ရှင်းတာမှရိုးရိုးရှင်းတာမဟုတ်ဘူးအတက်ပါတစ်ခါနဲ့နှုတ်ပြီးသွားတယ်။ဘာဖြစ်ရဲတလားမြမနိုင်ငံမှာနေပြီးတော့မှမြမနိုင်ငံတို့ကောင်းကျိုးမပြည့်တဲ့ကောင်းတဲ့အားလုံးကိုအခုကအတက်ပါနှုတ်ပီးတာအတက်ပါနှုတ်ပီးတာမထားဘူးအဲ့တော့တို့တို့အောက်မှလာဆဲကြတယ်လာပြောကြတယ်လောက်ူကြတယ်အခါတွေကောင်းကျွန်တော်တို့ဘာမှဘန်းကြတယ်မလို့ပါဘူးနော်ဘန်းကြတယ်မလို့ဘူးနော်အောက်ပြီလား ကျွန်တော်တို့ပြောသွားမယ်တောက်လျှောက်ပြောသွားမယ်ပြောသွားမယ်နော်အားရမျိုးအဲ့တော့ဒီမှာကဒီနေ့မနက်မှာဗာတင်းထူးဒီဘုတ်ထက်လဲဆိုလို့ကျွန်တော်အာနာသိအပီအကြမ်းမဲ့စစ်ကောင်စီကျွနုံနဲ့ယာဇဝဲမှုတွေကိုတူရကီနိုင်ငံကမတရားဆွဲဆိုမှုဘာဖြစ်လို့တူရကီနိုင်ငံကမတရားဆွဲဆိုလို့ရတာလဲဘာဖြစ်လို့တူရကီနိုင်ငံကကျွန်တော်တို့ပြည်သူလူထုကတရားဆွဲဆိုခွင့်ရတာလဲပြည်သူလူထုကနိုင်ငံတကာတန်တမန်အဆင့်ကိုအောင်မြင်လို့ပေါ့ပြည်သူလူထုကနိုင်ငံတကာရေးရမှာအောင်မြင်လို့ပေါ့ ပြည်သူလူထုကနိုင်ငံတကာရေးရမှာလူရာတုံးခန့်ရရလို့ပေါ့ပြည်သူလူထုကနိုင်ငံတကာရေးရမှာအကြမ်းမဆစ်ကောင်စီထက်ကိုခေါင်းအဆပောင်းများစွာတာလို့ပေါ့အဲ့တော့ခင်ဗျားတို့ကပြည်သူလူထုကိုအတောတော်အထိန်သိနေတဲ့ကောင်တွေအဲ့တော့ပြည်သူပြည်သူနဲ့ပတ်သက်ပြီးပြောလဲလို့ရှိရင်ခင်ဗျားတို့လာပြီးတော့မှဩကြတဲ့ကောင်တွေနောက်ပြီးတော့မှလာပြီးတော့မှစိတ်ကြတဲ့ကောင်တွေကဲခင်ဗျားတို့လိုအခုပြည်သူလူထုလိုနိုင်ငံတကာတန်တမာကြီးလမ်းကြောင်းတွေမှာအဲ့လိုမျိုးဖောက်တတ်သလားအဲ့လိုမျိုးခင်ဗျားတို့ဥဆောင်တတ်သလား အဲ့တော့အခုမြန်မာပြည်သူလူထုရဲ့မြန်မာပြည်သူလူထုရဲ့တိုးတက်မှုကမြန်မာတို့ရဲ့ပင်ကိုစွမ်းရည်ရှိသွားပြီမြန်မာတို့ရဲ့ပင်ကိုပင်ကိုမြန်မာနိုင်ငံမှာမှာချစ်တဲ့စိတ်မြန်မာနိုင်ငံမှာမှာတတ်မှုထားတဲ့စိတ်မြန်မာနိုင်ငံကိုအယမ်းတတ်မှုထားတဲ့စိတ်ရှိသွားပြီဒီအချိန်မှာမြန်မာနိုင်ငံကိုတတ်မှုထားတဲ့လူတွေအားလုံးကဘယ်တော့သောအခါဘေလာလာအောက်ကြမခံရတော့ဘူးအဲအကြမ်းမဆစ်ကောင်စီကိုဟို ကိုကိုဲ့နေတဲ့ကောင်တွေကတော့ဘယ်နိုင်ငံမှသွားလို့မရ။အကြမ်းတ်စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့ကောင်တွေကတော့ဘယ်နိုင်ငံမှလည်းသွားလို့မရတော့ဘူး။နော်။အဲ့တော့အခုဒီအကြမ်းတ်စစ်ကောင်စီအာကျူးလုံနဲ့အပစ်တီးရှိတယ်။အာနာသိမ့်ပြီးကြတယ်။အဲ့ဒီအရာတွေအားလုံးကိုတူတဲ့နိုင်ငံကတရားဆွဲဆိုမှာဖြစ်တယ်။ဘာကြောင့်တရားဆွဲဆိုနိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ပြည်သူလူထုကຫນွေဥတော်လိုက်မှာ။ကဘာအဆင့်ကိုအောင်မြင်ထားလို့နိုင်ငံတကာတန်တမာရေးအဆင့်တွေကိုလည်းအောင်မြင်ထားလို့သွားပြီးတော့မှာတရားဆွဲဆိုပိုင်ခွင့်ရှိကြ။ နောက်ပြီးတော့မှကျွန်တော်တို့ပြည်သူလူထုကအခက်အခဲတွေအကျက်တဲတွေခြားတွေကရွေးချယ်ခဲ့တဲ့အစိုးရကလည်း international နဲ့အစိုးရမို့လို့တကဘာလုံးပတ်ပြီးတော့မှကျွန်တော်တို့ဒီအကြမ်းမဆစ်ကောင်းစီကိုတရားလိုက်ဆွဲလို့ရတယ်ဒီအကြမ်းမဆစ်ကောင်းစီကမြန်မာနိုင်ငံဘာမှာရုံပါတယ်မြန်မာနိုင်ငံကဘာမှာမကောင်းမှုကျွလွန်းတယ်မြန်မာပြည်သူလူထုဘာမှာမတရားမှုဖြစ်တယ်ဆိုတာတကဘာလုံးပတ်ပြီးတော့မှတရားဆွဲစုံနိုင်တယ်ကျွန်တော်တို့ပြည်သူလူထုကဘာကြောင့်လဲတိလားအစကတည်းကကကျွန်တော်တို့ပြည်သူလူထုက power in art ရဲ့အစိုးရဖွဲ့စည်းအောက်မှာကျွန်တော်တို့ကသွားနေတာ အပိပိဆိုင်ရာအစိုးရရအဲ့ဒါမျိုးအဲ့တော့အပိပိဆိုင်ရာအဆင့်ကိုသွားတာအကြမ်းတ်စစ်ကောင်စီကအာနာတိန်တာမြန်မာနိုင်ငံလောက်ကိုပဲအာနာတိန်တာကျွန်တော်တို့ပြည်သူလူထုအကြမ်းတ်စစ်ကောင်စီကနှင်းဆဲမှုကိုခံရတယ်ပြည်သူလူထုကတစ်ကဘာလုံးကိုတမ့်ပလိုက်ပြီးအုတ်ချုံကြီးမှာတစ်ကဘာလုံးကိုကောက်တမ့်ပလိုက်တာဘာဖြစ်လို့တစ်ကဘာလုံးကိုကောက်တမ့်လိုက်လဲဆိုတော့နိုင်ငံရေး strategy ကိုတစ်ကဘာလုံးအတိုင်းတာနဲ့သွားတာ အကြမ်းမဆစ်ကောင်းစီကမြန်မာပြည်လောက်ပဲအာသာအုံးတော့မတူဘူးအတွေးခေါ်မတူဘူးသွားပုံသွားနေမတူဘူးပြည်သူလူထုသွားပုံသွားနေရတက္ကະဘားလုံးသွားတာတက္ကະဘားလုံးတိတ်ပိတ်လိုက်တာငါတို့မြန်မာတွေကမြန်မာနိုင်ငံကိုအဲ့လောက်ကြီးချက်တာဟေ့တို့မြန်မာနိုင်ငံမြန်မာနိုင်ငံကိုအဲ့လောက်ကြီးအသေးသေးတောက်အောင်ချက်တာဟေ့နော်ဒီလိုမျိုးမတရားမှုဆိုလို့ရှင်တို့မြန်မာပြည်သူလူထုကဒါလုံအောင်ကိုခေါင်းငုံမခံဘူးဟေ့ဆိုတော့မှအဲ့ဒီတိုင်းသွားတာအဲ့လိုမျိုးသွားတာအဲ့လိုမျိုးအဲ့တော့ အဲ့လိုမျိုးအဆင့်အတိုင်းကိုသွားတာမြန်မာပြည်သူလူထုရဲ့ဇာမသိဘူးနော်ဇာမသိဘူးအဲ့တော့တိုင်းနိုင်ငံပေါ်မှာဒါလက်နက်တားအင်အားနေတော့နေမှာဒါပေမဲ့နိုင်ငံပေါ်မှာတမူထားတဲ့စိတ်တွေနိုင်ငံပေါ်မှာကျွန်တော်တို့တကယ်စိတ်အစွန်းအင်းပြေဝမှုရှိတဲ့အဟာရကမြန်မာပြည်သူလူထုကိုမရှင်းနိုင်ဘူးအခုတူရကီနိုင်ငံမှာအကြမ်းမဆင်အာနာခြင်းကျုလုံတဲ့ရာဇဝမှုတွေကိုတရားစွဲမယ်အဲ့ဒီအကြမ်းမဆစ်ကောင်းစဉ်မင်းအောင်လှိုင်စစ်ကောင်တော်တွေကိုဖမ်းဆီးဖို့အတွက်နိုင်ငံတကာ ရဲ့တစ်ဖက်တည်းပြောင်းကြမယ်ဆိုပြီးတော့မှအခုပြင်ဆင်နေပါပြီ။မြရအွန်လိုင်းအပါဝင်စကောင်းဆောင်များကိုဖန်ဆီးဖို့အတွက်နိုင်ငံတကာရဲတပ်ဖွဲ့ထံပြောင်းကြမယ်။ကဲကီတူလူတူကမြန်မာနိုင်ငံကရဲတွေကတုံ့ဆားလို့မြောက်မြန်မာနိုင်ငံမှာရှိနေတဲ့ရဲတွေကပါဖြစ်လေ။အကြမ်းမဆစ်ကောင်စီရဲ့လက်ပါစီတွေဖြစ်တဲ့အကြမ်းမဆစ်ကောင်စီတွေကထိုင်းစုထိုင်းထားစုထားရုပ်သေးရုပ်ဘွားတွေမှာတောင်းနေတဲ့ကောင်တွေ။ဒီကောင်တွေဒီမြန်မာနိုင်ငံမှာရှိနေတဲ့ရဲတွေဆိုတာကသူတို့မှစစ်မှန်တဲ့အမှန်တရားဆိုတာလည်းမရှိဘူး။သူတို့မှစစ်မှန်တဲ့ ရဲဥပဒေသားဆိုတာလည်းမရှိဘူးအကြမ်းမဆန်အောင်စီတွေရဲ့ဖျက်ဆီးမှုအောင်မှာပဲရှိခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့မြန်မာပြည်သူလူထုကအကြမ်းမဆန်အောင်စီတွေလွှမ်းမိုးနေတဲ့ဒီမြန်မာနိုင်ငံရဲ့ရဲတွေကိုမတောင်းဘူးဘယ်လိုမျိုးသွားတောင်းမလဲဆိုလို့ရှိရင်နိုင်ငံတကာရဲတဖွဲ့နဲ့သွားမယ်နိုင်ငံတကာအဆင့်နဲ့သွားမယ်ဘာဖြစ်လို့နိုင်ငံတကာရဲတဖွဲ့အဆင့်နဲ့သွားလဲဆိုတော့ကျွန်တော်တို့ရွေးချယ်ထားတဲ့အစိုးရကလည်းအပြည်ပြည်ဆိုင်ရာအစိုးရဖြစ်တဲ့အတွက်ကြောင့်အပြည်ပြည်ဆိုင်ရာမှာရှိနေတဲ့ရဲတွေကိုလည်းကျွန်တော်တို့အဒီကျွန်တော်တို့ရွေးချယ်ထားတဲ့အစိုးရကအကူအညီတောင်းလို့ရတယ်နော်အကူအညီတောင်းလို့ရတယ် မလို့အပ်ပဲနဲ့အင်အားမသုံးသေးတာပါအင်အားသုံးမယ်ဆိုလို့ရှိရင်ဒီကဘာလို့အတိုင်းနာအင်အားသုံးလို့ရပါတယ်။တော့ရှားမယ်တောက်လျှောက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 ်အဲ့တော့ဒီလိုမျိုးဒီຫນွေဥတော်နိုင်ရဘာဘာရီဖြစ်လာမယ်ဆိုလို့ရှိရင်မြန်မာပြည်သူပြည်သားဒီရဲ့ဘယ်လောက်ထိမြန်မာနိုင်ငံပေါ်မှာတမုထားတဲ့စိတ်တွေတော့မြင့်မြတ်တဲ့စိတ်တွေဘယ်လောက်ထိကြီးတယ်ဆိုတဲ့အကြောင်းအရာတွေတစ်ဖြည်းဖြည်းတစ်ဖြည်းဖြည်းပေါ်လာမယ်။ကဘာကြီးကိုပြသွားလိုက်မယ်။နော်အဲ့တော့ ကျွန်တော်ရဲ့ live ကိုစေလာဆဲတဲ့သူတွေအားလုံးလည်းခင်ဗျားတို့ကိုကျွန်တော်တို့ကပြန်ဆဲခုဒီတိုင်းပဲလွှတ်ထားပြိမယ်တင်ပေးပြိမယ်မြန်မာနိုင်ငံကိုတံမိုးထားတိုက်တဲ့စိတ်တွေခင်ဗျားတို့ဝင်လာအောင်တင်ပေးပြိမယ်ခင်ဗျားတို့နားထောင်တာမနားထောင်တာခင်ဗျားတို့အပိုင်းเนาะအဲ့တော့ကြီးပြင်းလက်ရှိမြေပြင်းအနေထားမှာခင်ဗျားတို့ကိုဒါဘင်းလွတ်သွားမဲ့အဖွဲတွေရှိတယ်အဲ့ဒါလည်းကျွန်တော်တို့ပြည်သူလူထုကထားနာပေးတာအဲ့တော့မြန်မာနိုင်ငံကိုတံမိုးမထားဘူးမြန်မာပြည်သူလူထုကိုတံမိုးမထားတဲ့အဖွဲတွေကိုအားလုံးကို PDF တီကအဲ့လိုမျိုးမြေ အမှိုက်ရှုပ်တယ်ပေါ့မြမနိုင်ငံမှာအမှိုက်ရှုပ်တယ်လို့ခေါ်တယ်အဲ့လိုအမှိုက်ရှုပ်တယ်မြမနိုင်ငံကဟိုလဲတောင်ပေါ်မှာထပ်တတ်ဘူးမြမပြည်သူလူထုကိုလဲတောင်ပေါ်မှာထပ်တတ်ဘူးတိုင်းနဲ့ပြည်နယ်ဆီလူကိုလဲတောင်ပေါ်မှာထပ်တတ်တယ်အကြမ်းတ်စစ်ကောင်စီမွေးထားတယ်အမှိုက်တရိုက်တွေအားလုံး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 ကိုအားလုံးအားလုံးကိုပြည်သူလူထုကမွေးထုတ်ထားတဲ့ PDF အဖွဲ့တွေကနေဝင်လာမှာခင်ဗျားတို့ကိုအသက်ပါအခမဲ့နှုတ်သွားပေးလိုက်ဟုတ်ပြီလားအဲ့တော့အဲ့ဒါကဒီပိုင်းအဲ့တော့ကျွန်တော်တို့အလုတ်ကဘာလုပ်ရမှာလဲဆိုလို့ရှိရင်ကျွန်တော်တို့အလုတ်က မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှအဲတမူးရှိတဲ့အကြောင်းအရာတွေကိုကျွန်တော်ပြောပေးမယ်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှပြည်သူလူထုရဲ့အင်အားကြီးမားလာတဲ့အပိုင်းတွေကိုကျွန်တော်ပြောပေးမယ်ဟုတ်ပြီလားဒါသည်အဓိကကျခင်ဗျားတို့ပြည်သူလူထုအင်အားကြီးမားလာမှကိုခင်ဗျားတို့မလိုလားဘူးလားပြည်သူလူထုအင်အားတောက်တင်းလာမှမလိုလားဘူးလားကျွန်တော်ပြောပြမယ်အစမက်စိတ်ကောင်းစီကိုယွေးမလားပြည်သူလူထုကိုယွေးမှာဆိုကျွန်တော်ပြည်သူလူထုကိုယွေးမှာဘာဖြစ်လို့ပြည်သူလူထုကိုယွေးမှာလဲဒေးလားပြည်သူလူထုကတိုင်းပြည်ရဲ့ထမင်းရှင့်အစစ်ကြီးလို့ ပီတူလူလူကတိုင်းပြည်ရဲ့ထမင်းရှင်ဖြစ်တယ်ပီတူလူလူကမဲဟောင်းラインကိုလဲပီတူလူလူကမွေးခဲ့တာလေမဲဟောင်းラインဆိုတဲ့ပုဂ္ဂိုလ်တယောက်ဖြစ်လာဖို့အတွက်ပီတူလူလူကပဲမွေးခဲ့တာလေပီတူလူလူကပဲကြီးစုဆောင်းချောက်ခဲ့တာလေပီတူလူလူကပဲမွေးခဲ့ပြီးပီတူလူလူကပဲကြီးစုဆောင်းချောက်ခဲ့ပြီးတော့မှပီတူလူလူကျွေးတဲ့လက်ကိုပြန်ကိုက်တာဒီမဲဟောင်းラインကိုခဏလို့တွေကကိုးခွဲတယ်ဆိုတော့ကျွန်တော်တို့ကလည်းအော်အော်တာပေါ့เนาะအဲ့တော့အကြမဲ့စိတ်ကောင်းစီကိုရွေးချယ်မလားပီတူလူလူကိုရွေးချယ်မလားဆိုတော့ကျွန်တော်တို့ကပီတူလူလူကိုပဲရွေးချယ်မှာပါ ပြည်သူပဲယူချင်မှာနိုင်ငံတနိုင်ငံဆိုတာကပြည်သူအရှိမှာဖြစ်မှာပြည်သူကိုအရှိအောင်ကျွန်တော်တို့တွေကလုပ်ပေးမှဖြစ်မှာအဲ့တော့ပြည်သူကအရှိလာပြီဆိုလို့ရှိရင်အဲ့ဒီနိုင်ငံကအခြေခံအုပ်မြစ်တရားလည်းခိုင်မာလာမယ်တိုင်းပြည်ကလည်းပုံပြီးတော့มาတိုးတက်လာမယ်အဲ့တော့ပြည်သူအင်အရှိမှလာကိုခဏလို့မမြင်ကြုံလာမြန်မာနိုင်ငံသားတယောက်ကိုရှီမှာမြန်မာနိုင်ငံသားအခြေခံမြန်မာနိုင်ငံလူသားတယောက်ကသူ့ရဲ့လွတ်လပ်သောတွေးခေါ်ပိုင်ခွင့်ရှိလာမယ်သူ့ရဲ့လွတ်လပ်သောလုံဆောင်ပိုင်ခွင့်ရှိလာမယ်ဆိုခဏမမဝမ်းသာလာဝမ်းသာပြရမယ်လေ တဏီမီရဲတမြင်ရဲနေရဲတမြင်ရဲတောက်တယ်လေအဲ့လိုမြန်မာနိုင်ငံသားအောက်ခြေလူတန်းစားတွေကအစားတိုးတက်လာတဲ့အဆင့်ဖြုံဖြိုးလာတဲ့အဆင့်ကိုခင်ဗျားတို့ကသဘောကျရမယ်ဟိုအားလုတ်ပေးရမယ်ဟုတ်ပြီလားအဲ့တော့ခင်ဗျားတို့တွေအားလုံးဦးနေကြတဲ့အဖွဲတွေအားလုံးကိုကျွန်တော်တို့ကလွှတ်ထားပြလိုက်တယ်။ဘာကြောင့်လွှတ်ထားပြရလဲဒီလားခင်ဗျားတို့ရဲ့ဇက်တိန်တွေကိုကျွန်တော်တို့ကဟိုထိုင်ကြည့်အောင်မယ်။ဘာဖြစ်လဲခင်ဗျားတို့ရဲ့ဇက်တိန်တွေလဲရောက်နေလေလी။ခင်ဗျားတို့ရဲ့ဇက်တိန်တွေလဲရောက်နေ။အဲ့တော့ မြန်မာနိုင်ငံကိုတန်ဖို့မထားတတ်တဲ့လူတွေအားလုံးကိုမြန်မာမြေးပြင်မှာကောင်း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 တမ့်ပါလေစက်တမ့်ခမ်းလေးတွေရောက်တယ်နော်အဲ့တော့မြန်မာနိုင်ငံမှာမှတ်တောရမှာတော့35လ10ရက်နေ့မှာဒီတရားမုံဝင်အချမ်းမတ်စေကောင်းစီကတရားမုံဝင်အာနာတမ့်ပါမြန်မာနိုင်ငံမှာအချမ်းမတ်စေကောင်းစီပါလေတရားမုံဝင်အာနာတမ့်ပါလေအဲ့လိုတရားမုံဝင်အာနာတမ့်ပြီးရဲ့နောက်မှာတူရကီနိုင်ငံနဲ့ဆက်ရဆူမှုတွေအတွက်တူရကီနိုင်ငံမှာတရားဆွဲဆိုမှုတွေအတွက်မတ်လ29ရက်နေ့မှာရှောက်မှာဖြစ်ပါ ဒီ lambda မလ၂၀နဲ့90ရင်းမှာရှောက်မယ်နော်အဲ့တော့တရားဆွဲစုမယ်ရစရာဇဝတ်မှုကောင်းဆောင်များဖြစ်တဲ့ဒီအကြမ်းတ်ဆစ်ကောင်းစီမရောက်နိုင်ရဲစစ်ကောင်းဆောင်တွေရဲအဲ့ဒီဇင်းကိုတူရကီအာနာပိုင်များနဲ့နိုင်ငံတကာရဲဘက်ရဲတခွက်တက်ပြပြပြီးတော့မှဖာစီပြန်ချာမှာဖြစ်ပါတယ်ဒီသတင်းနဲ့ပတ်သက်ပြီးတော့မှာလဲလန်နန်အချီစိုက်ကနေပြီးတော့မှာ MAP ကတရင်အတ္တိအကြထုတ်ပြန်ထားပြီးတော့ပါဖြစ်ပါเนาะအဲ့တော့လောရမယ်နိုင်ငံတိုင်းနိုင်ငံရဲ့ပြည်ပြောင်းလဲရေးအတွက်နိုင်ငံတိုင်းနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်ရေးအတွက် မရှိတဲ့မရှိထိုက်တဲ့ကောင်းတွေကိုမြန်မာနိုင်ငံကနေပယ်ရှားရမှာအိ္ကာသာတော့ဒါမြန်မာပြည်သူလူထုအလုံးရဲ့တောင်းဝမ်းပဲမြန်မာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှုတွေကိုနှောက်ယှက်နေတဲ့ဒီလိုမျိုးအာဏာရှင်တွေကိုဟိုလောက်ရမှာเนาะအဲ့တော့ကျွန်တော်တို့အဲ့တောင်းဝမ်းပါလဲဆိုလို့ချင်းမြန်မာပြည်မြန်မာပြည်ကိုတံပိုးထားတဲ့စိတ်တွေဘယ်လိုမျိုးတိုးတက်လာအောင်လုပ်မလဲမြန်မာနိုင်ငံကိုဘယ်လိုမျိုးတံပိုးထားတဲ့စိတ်တွေပုံပြီးရှင်သန်လာအောင်လုပ်မလဲအဲ့ဒါတွေကိုပြောပြပေးเนาะအခုကျွန်တော်တို့ဒီမှာ ဒီဒီဒီအပိတ်အစ်စ်ကိုကျွန်တော်တို့ဒီဒီအပိတ်အစ်စ်ကိုကျွန်တော်တို့ C fast လောက်ထားပေးပါเนาะ follower လောက်ထားပေးပါဒီຫရနေတော့ပေးမယ်မနေ့ကပေးကတော့ကြာသွားတော့မဟုတ်ဘူးသူကဖိတ်ဖို့အတိတ်အစ်စ်ဖြစ်တဲ့အဲ့အတွက်ကြောင့်အဲ့ဒီမှာသူက setting ချိန်ရလေးနည်းနည်းကြံနေတယ်အဲ့ဒါလေးတွေကိုကျွန်တော်တို့ setting ချိန်ပြီလို့ရှင်အဲ့ဒါပြန်သုံးပါဘာ။ဒါမှမဟုတ်အခုလောလောဆယ်ထောက်လျှောက်ကဒီ page အစ်စ်ကနေကျွန်တော်တို့တွန့်ပေးနေမြင်တယ်ထောက်လျှောက်ပြောပေးနေမြင်တယ်เนาะပြီးတော့ကျွန်တော်တို့နေတဲ့မြန်မာဆိုပါခင်ဗျားတို့ဘယ်လိုပဲဖြတ်ဖြတ်ဖြတ်လို့မရဘာကြောင့်လဲဆိုတော့ brand ဖြစ်နေတယ် ပြန်ဖြစ်နေတယ်ဆိုရဲအခါကြတော့ဘာလဲဆိုလို့ရှိရင်မြမပီးအချောင်းပြောနေတာလေမြမပီးအချောင်းပြောနေတဲ့အတွက်ကြောင့်ခင်ဗျားတို့တွေဒီမြမပီးအချောင်းပြောနေတဲ့ပုံကိုကိုခင်ဗျားတို့ဘလုတ်မှလိုက်တက်လို့မရအောင်တက်လေတက်လေပွားလေပဲဗါလေတက်လေတက်လေပွားလေပါပဲအဲ့တော့မြမပီးကိုချစ်တဲ့လူတွေကိုခင်ဗျားတို့တွားပြီးတော့တက်လေခင်ဗျားတို့កံကြီးထက်လေပဲបាទじゃလဲតလားမြမပီးကိုချစ်တဲ့လူတွေကបွားတယ်អ៊ីមមិតတ်បွားတယ်ពួកတွေយ៉ាងတော်တော်បွားတယ်အဲ့တော့បွားများချင်းရှိ အကြမဲ့စစ်ကောင်စီဆိုတာပွားများခြင်းမရှိဘူးအကြမဲ့စစ်ကောင်စီဆိုတာမြုံတယ်အကြမဲ့စစ်ကောင်စီလက်ဆက်မြန်မာနိုင်ငံငွေကြီးစည်းစင်းလက်ပတ်မှုတူးတက်လာလားမတူးတက်လာဘူးမြုံတယ်လေမြမငွေကြီးဆိုအခုဒါပြုတ်ကြတယ်အကြမဲ့စစ်ကောင်စီလက်ထက်မှာမြမငွေကြီးမြုံတယ်ညီမပညာရေးအဆင်ပြေလားအဆင်မပြေဘူးညီမပညာရေးဒီအကြမဲ့စစ်ကောင်စီလက်ထက်မှာဘလို့မှနဲ့လာမထူနိုင်မှုဆုတ်ပြတ်တတ်နေတာပဲเนาะမြမငွေကြီးဆိုလို့ရှိရင်လည်းဆုတ်ပြတ်တတ်နေတာပဲအောက်ဆုံးထည့်ရောက်တယ်ဒါရီကပြောရမယ် ပြောပြတယ်နဲ့လေဘာဖြစ်ရလဲသတို့ရဲ့ဒီရဲ့ဘက်ကလူတွေကနားမလဲဘူးသူတို့ရဲ့ဘက်ကလူတွေကအကြမ်းဖက်ဆောင်စီကိုမြောက်စားကြောက်စားလုပ်နေတဲ့သူတွေကအယိုးအယဉ်လေး깟ရပြီးတော့မှငွေကြီးတံမူးလည်းမတိနိုင်ငံတံမူးလည်းမတိလူမှုရေးတံမူးလည်းမတိတံမူးတံမူးတံမူးဆိုတော့သူတို့မှမတိဘူးအယိုးအယဉ်လေးမနဲ့အဲ့ရလို့ထားလာတာနဲ့အဲ့ဒီအယိုးအယဉ်လေး깟ရပြီးတော့မှဆေးရရင်သူတို့ချိန်နေတယ်ကွာအဲ့လိုအဲ့လိုပြည်သူပြည်သားတွေကြတော့အခုခင်မေဖုံမျိုးတိုးတက်လာတဲ့ပြည်သူပြည်သားတွေကကြတော့ဆေးရဆိုရတာနဲ့ချိန်နေတယ်ကွာမဟုတ်ဘူး မြန်မာနိုင်ငံကိုဘယ်လိုတည်ဆောက်ရမလဲမြန်မာပြည်သူပြည်သားတွေရဲ့အခက်အခဲတွေကိုဘယ်လိုမျိုးကျွန်တော်တို့ဆွေးထုတ်ရမလဲပြည်သူကတော့အလုပ်တွေများတယ်။အခုစစ်ဘေးရှောင်နေကိုဘယ်လိုကြီးရှုရမလဲ။ PDF တီကိုကျွန်တော်တို့ဘယ်လိုမျိုးထောက်ပံ့ပေးရမလဲ။နော်။အဲ့လိုအများကြီးပဲပြည်သူလူထုမှာအလုပ်တွေအတန်းစိနေကြပဲ။အကြမ်းတ်စစ်ကောင်စီကိုကိုကို့ွက်ကဲကောင်တွေရအုံနောက်ကတော့ဟိုအယိုးအင်းလက်ကိုက်ရပြီတော့ဆဲဆိုဖို့ပဲသူတို့ကတည်တာလေ။ပြည်သူပြည်သားတွေရအုံနောက်ကကြတော့အရာမျိုးမဟုတ်ဘူး။ ကြည့်သူပြီးသားတွေကအုံတော့တွေကြတော့မြန်မာနိုင်ငံရဲ့အခြေအနေမှာဒီအကြမ်းတ်ဆိတ်ကောင်းစီ ਨੇ ပတ်သက်ပြတော့ပါသူကပတ်အဆင့်ဘယ်လိုဆုံးမမလဲဘယ်လိုမျိုးသူဖမ်းရမလဲဒါမျိုးပဲအဲ့လိုပြီးသူကပြန်မားနဲ့ပွဲအဲ့တော့ကျွန်တော်ပြောပြမယ်ပြီးတော့ဒီကိစ္စတွေဒီကိစ္စတွေဖြစ်လာတဲ့အခါမှာအမေစုနဲ့ဒီအကြမ်းတ်ဆိတ်ကောင်းစီမရင်ောင်းလိုက်တဲ့တချို့ကလည်းအာဒါအားတဲ့သူတို့ကမောင်နှမတွေပါကွာတဲ့ဗာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့မှပြောကြတယ်အင်းမောင်နှမတွေပေါ့နော်ဒီဒီဒီစစ်ပတ်ဆိုင်ရာမောင်နှမတွေပေါ့အိမ်မှန်ကောင်းမှန်ပါတယ် ဒါပေမဲ့အဲ့ဒီမောင်နှမတွေတဲ့မှာမပြည်သူလူတို့ကိုအာနာအတ်တဲ့မောင်နှမ ਨੇ ပြည်သူလူတို့ကိုအာနာမအပ်ပဲ ਨੇ ညှင်းဆဲတဲ့ကောင်ဆိုတာရှိတယ်မောင်နှမမောင်နှမအချင်းချင်းတော့မောင်နှမအချင်းချင်းပဲဒါပေမဲ့ဗါလေပြည်သူလူတို့ကိုအာနာအတ်တဲ့လူ ਨੇ ပြည်သူလူတို့ကိုညှင်းဆဲတဲ့ကောင် ਨੇ မတူဘူးအဲ့ဒါခင်ဗျားတို့မျက်မျက်မှတ်တာမျက်မျက်မှတ်တာနော်ဗိုလ်ချုပ်အောင်ဆန်းတိလေဒါစစ်ပတ်ဆိုင်ရပဲဒါပေမဲ့ထွက်လာတဲ့ခက်လာတဲ့အမေစုတိလေ ကမောင်နှမလို့ခင်ဗျားတို့ပြောကြတယ်မလားတော်တော်များများ online မှာစက္ကလုံတုံးကြတယ်ဒါပေမဲ့ပြည်သူလူထုကိုအာဏာအတက်လူနဲ့ပြည်သူလူထုကိုအာဏာမဲ့အတက်လူနဲ့ကွာတယ်အဲ့တော့ပြည်သူလူထုကိုအာဏာအတက်သူကဒီချက်မှာ EECE ပဲခင်ဗျားတို့အမေစုကိုချုပ်ထားတယ်အပြည်သူလူထုကိုအာဏာအတားပိတာခင်ဗျားတို့အကြမ်းမဲ့အမေစုကိုခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီကစိတ်ကြိုက်တရားစီရင်နေတယ်မလားအမှုတစ်ခုပြီးတစ်ခုဆွဲကြမှာလားမြမနိုင်ငံရေးကစားကွက်ကပြောင်းသွားပြီ ကြည့်ดูလူတုကလည်းခင်ဗျားတို့အကြမ်းတ်ဆိတ်ကောက်စီကိုကပတ်အဆင့်စိတ်ကြိုက်စိတ်ကြိုက်တရားဆွဲပြလိုက်မယ်အဲ့ဒါခင်ဗျားတို့ကိုပြူတဲ့ကံကိုခံရတာပဲဒါတူရကီတခုလည်းရှိအောင်ပဲတူရကီပြီးလို့ရှိရင်အော်စီမားလည်းခင်ဗျားတို့တရားဆွဲလို့ရတယ်ဂျပန်မှာလည်းတရားဆွဲလို့ရတယ် UK မှာလည်းခင်ဗျားတို့တရားဆွဲရက်ကပတ်ကပတ်နိုင်ငံအသီးသီးမှာခင်ဗျားတို့အကြမ်းတ်ဆိတ်ကောက်စီတို့ကိုတရားဆွဲလို့ရတယ်ရှင်းလားခင်ဗျားတို့အမေစုတို့တမရဂျီဦးဝင်းမြင့်တို့ခင်ဗျားတို့ဒီတဆိတ်ရှိခင်ဗျားတို့ဒီဥရေပုံမတွေရှောက်တက်ပြီးတော့မှခင်ဗျားတို့တွေဒီရှောက်ပြီးတော့မှ အကျည်တီလာတမားရင်းနဲ့ပြေစုံတဲ့လူတွေကိုခမောက်တို့ရွှောက်ပြီးတော့မှတရားဆွဲတဲ့အမှုတခုတခုလို့ရမလား။ Okay ပြေသူလူတို့ကိုအာနာအတ်ထားပြီးသားဒီကစားကွက်ကအာနာအတ်ထားတဲ့အဲ့အတွက်ကြောင့်မလို့ပြေသူလူတို့ကခမောက်တို့ကိုနိုင်ငံတကာအဆင့်မှာနိုင်ငံရေးနိုင်ငံရေးနိုင်ငံရေးတိုင်းမှာခမောက်တို့ကိုပြောင်းပြီးတော့မှတရားဆွဲကြတယ်ဒီပွဲဒီအကြမ်းမဆစ်ကောင်စီကပြည်ရင်းအနေဒါလောင်းနေပဲလှောက်ရှားလိုက်တဲ့ပွဲပြေသူလူတို့ကတက္ကပါလုံးကိုကင်ထုတ်ပြီးကပါကြီးရဲ့မျိုးကြီးတွေတာနိုင်တွေကိုအတော်လုံးကိုကင်ထုတ်ပြီးတော့မှဒီပွဲကိုဆင်ရွှဲတဲ့ပွဲ မြန်မာဆိုတာဒါပဲဆိုတာကဘာကိုအရင်ဆုံးကြွေးကြပြနေတယ်ပွဲဖြစ်တယ်။အဲ့တော့ခင်ဗျားတို့အကြမဲ့စစ်ကောင်စီကိုပြည်သူလူထုကတောက်လျှောက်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 အပြဆွေးပြနေတယ်။နိုင်ငံအုပ်ချုပ်မှုမစင်သားနေအောင်နိုင်ငံလည်းခင်ဗျားတို့အုပ်ချုပ်လို့လည်းမရသေးဘူး။နိုင်ငံကိုခင်ဗျားတို့အုပ်ချုပ်လို့မရဘူး။မြန်မာနိုင်ငံယူးချင်းနဲ့ချက်တဲ့ယောက်တာရောက်တာရောက်တော့ရောင်းနေတာပဲ။ဒါပေမဲ့မြန်မာနိုင်ငံချင်းနဲ့ချောက်တဲ့ရောင်းနေတဲ့အနေအထားရဲ့အားလုံးကိုပြည်သူလူထုကကိုဝမ်းကိုနာတာကိုသိတယ်။ပြည်သူလူထုကဗါလဲကိုဝမ်းကိုနာတာကိုကိုသိတယ်။ ကိုဝမ်းကိုနာရာကိုတည်တဲ့ပြည်သူလူကဒီအချိန်မှာစစ်ပိတ် छाਉ ဆိုလို့ရှိရင်လည်းမရှိရှိတာကိုကြွေးတယ်၊မွေးတယ်၊စောက်ချောက်ထားတယ်။နော်။နောက်ပြီးမှဒီပြည်သူတက်မတော်သားတွေဆိုလို့ရှိရင်လည်းပြည်သူလူကကြွေးတယ်၊မွေးတယ်၊စောက်ချောက်ထားတယ်။ဟုတ်ပြီလား။အဲတော့အခုတောက်ချောက်တောက်ချောက်ပြည်သူလူတွေကပြည်ရင်းအခြေအနေတွေကိုအကုန်လုံးထိန်းနိုင်တဲ့အပြင်နိုင်ငံကအခြေအနေတွေလည်းအကုန်လုံးထိန်းတယ်။ခင်ဗျားတို့အကြမ်းတ်စိတ်ကောက်စီတူကိုလည်းအဲ့လိုပဲအမေစုဘုံမှာခင်ဗျားတို့ရုံပါခဲ့တဲ့မလား။ ဒီလူလူတွေကလည်းခမည်းတော်ကိုတောက်လျှောက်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 တရားဆွဲကြလိမ့်မယ်เนาะတူရကီတို့မှစတင်တော့မှဒီတရားဆွဲမှုကအာနာတိတ်စေကောင်းဆောင်လေးစီတရင်စကားပါချင်တာကတော့ဒါကိတူဝါစိတ်ခေါ်တယ်လို့ပြောတယ်တရားတော့အဲ့တော့တူရကီမှစတင်တော့မှเนาะဒီလ29ရက်နေ့မှဒါဟိုဟာဟိုဟာဒါပြိပုမယ်ဆိုတော့တော်တော်လေးညံ့တယ်เนาะတူရကီမှစတင်တော့မှဒီတရားဆွဲမှုကနေ အနာသိင်းတရားမှုဝေစေကောင်းဆောင်နေစီတရင်စကားပါချင်တာကချိလူငခဲ့တဲ့ရာသွေးမှုတွေအတွက်တောင်းဝန်ယူရမှာအပြင်တရားဥပဒေကိုရင်ဆိုင်ရမယ်ဆိုတာပါပဲတရားဥပဒေကိုပါလေရင်ဆိုင်ရမယ်ဆိုတာပါပဲဒါပြည်သူလူထုရဲ့ကဗတ်အဆင့်ခမရလို့ကိုစိန်ခေါ်လိုက်တာပဲမြန်မာနိုင်ငံမှာခမရလို့အကြမ်းမဲ့စေကောင်းစီခြင်းထင်ရတဲ့ခေတ်ကောင်းလာပြီအခုခမရလို့အကြမ်းမဲ့စေကောင်းစီဒီအစစ်စစ်အမှန်မှန်ကြီးပြိုလဲပြီပြိုလဲတာတော့မှစတင်လာကလေအောက်ချီရများအောက်ချီရတော့ပြောမနေနဲ့အောက်ချီရကတော့ အောက်ချီရတော့ PDF တွေကအကောလုံးကခင်းနိုင်တယ် PDF တွေကနှိမ့်နေနိုင်တယ်အခုခင်ဗျားတို့အကြမ်းမဲ့စိတ်ကောင်စီဒီပြူကွဲတာဒီပြူကွဲတာဒီခင်ဗျားတို့အကြမ်းမဲ့စိတ်ကောင်စီဒီပြူကွဲတာဒီတခါတယ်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 ခင်ဗျားတို့တွေဒီတောက်လျှောက်တောက်လျှောက်ကိုအကြီးပိုင်းနေရာဆာစတင်ပြီးတော့မှအကောလုံးပြူကြတာဖြစ်တယ်ပြူကြတာဖြစ်တယ်အဲ့တော့ခင်ဗျားတို့တွေဒီအကြမ်းမဲ့စိတ်ကောင်စီအဖွဲ့တွေအလုံးအလုံးပြူကလေးမယ်ဒါကြောင့်လည်းတက်လာ ဆိတ်ဆိတ်မှမအောင်ထပ်ပြူလဲစေရမယ်အာနာတိပြည်သူလူထုရဲ့လက်ထက်မှပဲရှိပြည်သူလူထုရဲ့လက်ထက်မှပဲရှိတယ်နော်ပြည်သူလူထုရဲ့လက်ထက်မှပဲရှိတယ်ပြည်သူလူထုရဲ့ဥဆောင်မှုအောင်မှာပဲရှိတယ်အဲ့တော့ပြည်သူလူထုရဲ့လက်ထက်မှပဲရှိတယ်ပြည်သူလူထုဥဆောင်မှုအောင်မှာပဲရှိတယ်ပြည်သူလူထုရဲ့လက်ထက်မှပဲရှိတယ်ဒါပဲအဲ့တော့မဲခိုးတယ်မခိုးဘူးဆိုတဲ့ကိစ္စရဲ့အားလုံးနဲ့ကျွန်တော်ပြောပြမယ်မဲခိုးတယ်မခိုးဘူးဆိုတဲ့ကိစ္စကိုလဲနိုင်ငံတကာနိုင်ငံမှာခ न्या လုပ်ကိုပြန်တင်ပေးမယ် နာတော့ကနားမလဲဘူးမဲခိုးတယ်ဆိုပြီးခင်ဗျားတို့ညာဆွဆွဲတယ်အဲ့လိုမျိုးဆွဆွဲထားပြီးတော့မှကွန်မန့်လာရေးတဲ့ account တွေကိုကျွန်တော်တို့ပြောပြမှာနိုင်ငံတကာနိုင်ငံမှာသူကရွေးကောက်ပွဲမဲလုပြီဆိုလို့ရှိရင်ကြိုက်တဲ့နိုင်ငံပဲလုကဗတ်နိုင်ငံအကြီးကြီးပဲကြိုက်တဲ့နိုင်ငံလုတို့မှအဲ့ဒီနိုင်ငံနဲ့ပတ်သက်ပြီးမဲပေးတဲ့ဟာနဲ့ပတ်သက်ပြီး international ကဏ္ဍမှာအဲ့ဒီစောင့်ကြည့်အဖွဲ့ရှိတယ်မြန်မာနိုင်ငံလဲထုံနီးလောက်အောင်ပဲအခုအမေရိကန်ကမှဒါကျွန်တော်ရှင်းပြမယ်နော်အားကြောင့်ခင်ဗျားတို့ comment တွေလာပေးတဲ့ဟာကိုကျွန်တော်မဖြတ်ဘူးကျွန်တော်တို့ကပြောပြပေးမယ် ပါတော့ခင်ဗျားတို့နားမလဲတဲ့အပိုင်းညားချင်းရှိတယ်နားမလဲမျက်စိပိတ်တဲ့အပိုင်းညအများကြီးရှိတယ်ကြာကျွန်တော်တို့ကနောက်ဆုံး comment ကြီးခင်ဗျားတို့မဖြတ်ဘူးကျွန်တော်တို့ကဖွင့်ထားပြိမယ်ပြင်း international level အဆင့်ခင်ဗျားတို့ကိုပြန်စာတင်ပြိမယ်เนาะခင်ဗျားတို့တတ်သွားတာမတတ်တဲ့ဘူးဆိုတာခင်ဗျားတို့အပိုင်းကျွန်တော်တို့လောက်ကတင်ပြိမယ်နားမတော်ဘူးဂျေးကန်ကန်လောက်တက်ကောင်းပြီအလုံးအရော PDF တွေအတက်ကိုနှုတ်ပြိလိုက်ဒါဘုန်းမင်းလေး ਨੇ ပြောပြလीအဲ့တော့ USA မှာကျွန်တော်တို့မဲရွေးရွေးကောက်ပွဲလုပ်မလား my looking ရဲ့ကူက international level မှာရှိနေတဲ့အဖွဲစည်းပေါင်းညောင်းများစွာကနေပြီတော့မှအဲ့လိုမျိုးဟာဒီကိုသူတို့တွေကတွားပြီးတော့စောင့်ချက်ပြီးတော့မှကြီးနေကြတယ်။နောက်ပြီးတော့မှစင်ကာပူမဲယူကောက်ပွဲလောက်မလား။ဘဲဘဲနိုင်ငံမဲယူကောက်ပွဲပဲလုပ်ပါစီ။အဲ့လို international level အဖွဲတွေကနေပြီတော့မှတွားပြီးတော့မှစောင့်ကြည့်ရတယ်။မြန်မာနိုင်ငံလဲထူတွေကောက်မယ်။မြန်မာနိုင်ငံမဲယူရဲဆိုကြဲကူကမြန်မာနိုင်ငံကိုစောင့်ကြည့်တဲ့ကမ္ဘာနိုင်ငံအသီးသီးကလာပြီးစောင့်ကြည့်ထားတဲ့အဖွဲရှိတယ်။ အလုကဘာနိုင်ရအသည်ဒီစောင့်ကြည့်ရအဖွဲတွေကခမရတို့အကြမဲ့စစ်ကောင်စီတဲ့ခေါအလုံးပေါင်းညောက်များစွာတာလို့စောင့်ကြည့်နေတယ်ခေါအလုံးပေါင်းမျက်စိအလုံးပေါင်းညောက်များစွာတာလို့စောင့်ကြည့်နေတာဤပညာလေးညောက်များစွာတာလို့စောင့်ကြည့်နေတာအခုခမရတို့အကြမဲ့စစ်ကောင်စီကမဲလှိမ်ပါတယ်ဆိုပြီးတော့မှမတရားကျွန်တော်တို့ဒီ NLD ဘောမှာခမရတို့ဆွဆွေးထားပြီးတော့မှခမရတို့အခုအချိန်ကာလဘလောက်တိကြာနေလဲတော်တော်ကိုကြာနေတာတော်တော်ကြာနေတာဒါပေမဲ့ international နဲ့မဲစောင့်ကြည့်ရအဖွဲကပါလေ မြန်မာနိုင်ငံရဲ့내ရွေးကောက်ပွဲမှုတရားမျှတပါတယ်တရားမျှတပါတယ်ဆိုပြီးသူတို့ကတရားဝင်အတိမံပြုတ်လို့ USA ကလည်းအမေရိကန်ကလည်းအာရာကြောင့်မလို့အဲ့ဒီကနေတက်လာတဲ့အစိုးရတွေကိုတောက်လျှောက်အတိမံပြုတ်သွားပီးတာပြီးတော့ဒီတိုင်းအတိမံမပြုတ်ဘူး USA ဆိုတာကကသူ့ရဲ့အချက်လက်အသေးစိတ် detail အသေးစိတ်တွေကိုဟိုသူက count down ကြာချတာပြီးတော့တော်တော်များများခနှတို့အချမ်းမက်စစ် count city တွေကမင်းတို့အနောက်ဘက်ကအနောက်အနောက်ဘက်ကအနောက်ဘက်ကပေါ့နော်အနောက်အနောက်ဘက်က အနောက်နိုင်ငံလူတွေလားအနောက်နိုင်ငံဟာတွေပါ냐ဆိုခင်ဗျားတို့ပုတ်ခတ်ကြရတယ်ပေါ့နော်ပုတ်ခတ်ကြရတယ်ပေါ့အမေရိကန်ဆိုတဲ့နိုင်ငံကြီးကတို့တွေဒီအမေတက်ညံပညာအမျောအမြင်ရှိခဲ့လို့တို့တွေဒီခင်မီဖုန်ဂျိုတိုးတက်နေတာပေါ့ခင်မီဖုန်ဂျိုတိုးတက်နေတာပေါ့ခင်ဗျားတို့ကကိုယ့်နိုင်ငံကြောင့်တော့ကောင်းကောင်းမွန်မွန်မတိုးဆောင်နိုင်ဘဲနဲ့သူများခင်မီဖုန်ဂျိုတိုးတက်တဲ့နိုင်ငံတွေကိုခင်ဗျားတို့ကပညာယူရမယ်တို့တွေဘာကြောင်တိုးတက်တာလဲလူဆိုတာပါလဲတို့တွေဘာကြောင်တိုးတက်တာလဲအဲ့ဒါကိုအပြေရှားမယ်ခင်ဗျားတို့အကြမ်းဖက်စစ်ကောက်စီဘက်ကလူတွေကအပြေမရှောင်ဘူး ကြတနာရှာတယ်အမေရိကန်ဟိုကလောက်တာအမေရိကန်ကဘာဖြစ်တာအမေရိကန်ဘာဖြစ်တာညာဖြစ်တာအဲ့ဒါပဲခင်ဗျားတို့တွေကညိုတော့မှာအပြစ်လိုက်ရှာတယ်အမေရိကန်ဘာဖြစ်လို့တိုးတက်ရတာလဲအမေရိကန်မှာဘာဖြစ်လို့တိုက်အမေရိကန်ထုတ်တဲ့ပစ္စည်းတွေဆိုလို့ရှင်ခင်ဗျားတို့အကြမ်းတ်စိတ်ကောင်းစေအဖွဲလူတွေဘာဖြစ်လို့အသေးသေးလောက်တုံးချင်းကြာတာလဲမရောက်ラインတို့ဆိုဝင်တို့ပြည်တယ်ကြီးတို့ဘာဖြစ်လို့ USA စံနှုန်းမှာခင်ဗျားတို့တုံးချင်းရလာတာလဲ ခဏလို့အကြမ်းပတ်စစ်ကောင်စီအဖွဲတွေအားလုံးက made in usa မှာပဲလိုတော့တုံးကြရတာ USA made တီးကောင်းလုံလို့တုံးကြရတာပေါ့။မရောင်းလိုက်ရှိမှာတွားကြည့်လိုက် USA brand တွေအများကြီးရှိတယ်။အကြမ်းပတ်စစ်ကောင်စီအထာသမီအထာဝိုင်းတွေမှတွားကြည့်လိုက် made in usa standard တွေအများကြီးရှိတယ်။အေး USA ကိုခဏလို့အတင်းတေးလို့ရှိရဲ။ခဏလို့အကြမ်းပတ်စစ်ကောင်စီအုပ်စုတွေတစ်ဖွဲလုံးဒေါ်လာမကိုင်းနဲ့လေ။ USA ဒေါ်လာမကိုင်းနဲ့လေ။ဗဟုဗန်းနေတော့မှထုတ်ပြလိုက်တဲ့ USA ဒေါ်လာကြတော့ခမရလို့ဘာဖြစ်လို့အကြမ်းပတ်စစ်ကောင်စီအတိုင်းဝိုင်းဒီ မြောက်လိုင်းသားသမီးတွေစိုးဝင်သားသမီးတွေဘာဖြစ်လို့အယူအမှုပြေးပြီးတော့မှဝယ်ကြလဲ USA ကိုခင်ဗျားတို့မမုန်းနဲ့အနောက်နိုင်ငံကိုခင်ဗျားတို့မမုန်းနဲ့ပပဆဆမုန်းတယ်ဆိုလို့ရှင်ဒေါ်လာတွေမသိမ်းနဲ့လေကွာခင်ဗျားတို့အခုတိမ်းထားတဲ့ဒေါ်လာတွေမိရှို့လိုက်တော့နိအနောက်နိုင်ငံကိုမုန်းတယ်အနောက်နိုင်ငံကိုညွန်တယ်အနောက်နိုင်ငံကိုခင်ဗျားတို့ခါခါတီးတီးမုန်းတယ်ညွန်တယ်ဆိုလို့ရှင်ခင်ဗျားတို့ဒေါ်လာပတ်စံတွေမိရှို့လိုက်လေကွာခင်ဗျားတို့အကြမ်းမစစ်ကောင်စီတွေဒီအနောက်နိုင်ငံကို မေဝါရဖြတ်နာရဲកောင်းនេះតမုံណាခင်ဗျားတို့အကြမ်းမစစ်កောင်းစီရအဲ့ဒီဒေါ်လာတွေဒေါ်လာတွေကိုဘာဖြစ်လို့ဟိုတင်ထားတဲ့လေเนาะဘာဖြစ်လို့အယူမူလိုက်လဲနေတဲ့လေဘာဖြစ်လို့အယူမူအဲ့ဒါတွေကိုတင်ထားတဲ့လေအဲ့ဒါမျိုးပေါ့မုံနေဆိုလို့ရှိရင်ဗာလေမုံနေဆိုလို့ရှိရင်ဗာလေသူတို့เนี่ยပတ်သက်တဲ့ဟာတွေခင်ဗျားတို့ဖြက်စီးပြလी US เองเนี่ยပတ်သက်ပြီးခင်ဗျားတို့ဒေါ်လာပတ်စံနေခင်ဗျားတို့အကြမ်းမစစ်កောင်းစီအခုလဲထားတဲ့ပတ်စံနေအခုလုံးမိရှုပ်ပြလေပေါ့ကျွန်တော်တို့ US ကိုမုံมาနေ ဘာလို့ဒီကျွန်တော်တို့အကြံ message ပေါင်စီက USA ကိုမောင်းလဲဆုလို့ရှိရင်ကျွန်တော်တို့အခုဒီလိုဒေါ်လာတွေအစားကျွန်တော်တို့မတုံးတော့ပါဘူးမိရှို့ပါလေခင်ဗျာဆိုမိရှို့ပြလေခွယ်မိရှို့ပြလေခွယ် USA ကိုမောင်းနေတဲ့ဒေါ်လာကိုကြတော့အတေးချစ်တယ် USA ဒေါ်လာကြတော့အတေးချစ်တယ်အငမ်းမြလိုက်လဲနေတယ်အဲ့ဒါအချက်မရှိအဲ့ဒါအချက်မရှိအဲ့တော့ခင်ဗျားတို့တွေကရှင်းပြပေးရမယ်လို့ကျွန်တော်ပြောတာပေါ့တင်ပေးရမယ်လို့ကျွန်တော်ပြောတာပေါ့ရှင်းပြပေးရမယ်တင်ပေးရမယ်ပြောပြပေးရမယ် နော်။အုံတော့မပြည့်တဲ့အဖွဲလေးကိုကျွန်တော်တို့က填ပြည့်နေရတာ။ကျွန်တော်တို့ကမဆဲတော့ဘူး။ဆဲတဲ့အခစ်ကောသွားပြီ။ပြည်သူလူထုအထုတ်တဲ့ခစ်ရောက်သွားတာ။ဗာလဲ။ဆဲတဲ့ခစ်မရှိတော့ဘူး။ကျွန်တော်တို့ပြည်သူလူထုကဆဲတဲ့ခစ်မရှိတော့ဘူး။ပြန်ပြီးမြန်မာနိုင်ငံရုပ်ပြောပြမယ်။နောက်ပြီးတော့မှခင်ဗျားတို့အကြမ်းတ်စစ်ကောင်စီကိုအဖွဲလေးကိုပြန်ပြီး填ပြည့်မယ်။မြန်မာနိုင်ငံကိုဘလို့တက်မုတ်ထားရတဲ့ဆိုတဲ့အကြောင်း填ပြည့်မယ်။ကဘာအဆင့်နဲ့填ပြည့်မယ်။ခင်ဗျားတို့အကြမ်းတ်စစ်ကောင်စီအုပ်စုတွေအားလုံးစာအုပ်တအုပ်စီတာယူခဲ့။ဘဝလုံးကနေစပြန်填ပြည့်မယ်။ ကာဒီခါကိုဘလူကြီးရတယ်ဆိုတော့ကြောင်မြမနိုင်ငံဘလူကြီးရတယ်ဆိုတော့ကြောင်ပြည်သူလူထုအားလုံးကခမရလို့ကိုကပားအဆင့်တင်ပေးမယ်ဟုတ်ပြီလားအခုအနောက်နိုင်ငံတွေပတ်သက်ပြီးခမရလို့တွေပြောလာတယ်မင်းတို့သွားနေပါလားဘာဖြစ်တဲ့ညာဖြစ်ပါတယ်ဆိုလို့ပြောတယ်အဲအဲဆိုလို့ချင်းမင်းတို့အကြမ်းမဆိတ်အောင်စီရည်တီအခုလက်ရှိတောင်းနေတဲ့ USA Standard Mate ဒီအားလုံးကိုမင်းတို့မိရှုလိုက် USA မင်းတို့ဒေါ်လာတွေမိရှုပြမင်းတို့အကြမ်းမဆိတ်အောင်စီရည်တီမြမပတ်စံတော့ဘာမကန်ရဘူးကြောက်လုံးလို့ဘယ်ကြောက်မှာဘောမင်းတို့ မင်းတို့ကကိုမင်းတို့တရားမဝင်ဘူးဆိုတော့မင်းတို့ကကိုအသည့်ဆုံးမင်းတို့ကကိုအသည့်ဆုံးငါတို့တီတရားမဝင်ဘူးငါတို့တီတရားမဝင်ဘူးငါတို့တီတရားမဝင်ဘူးဆိုတော့မင်းတို့ကကိုအသည့်ဆုံးမင်းတို့ကကိုအသည့်ဆုံးငါတို့တီတရားမဝင်ဘူးငါတို့တီတရားမဝင်ဘူးဆိုတော့မင်းတို့ကကိုအသည့်ဆုံးအားလာရှင်းလားအားလာကြအောင်လို့မင်းတို့ဒေါ်လာတွေဒေါ်လာတွေဒေါ်လာတွေကိုမင်းတို့တွေဒီအလူရက်နော်တိန်းနေကြတာပေါ့အလူရက်ကိုဝယ်နေကြတာပေါ့အလူရက်ကိုတိန်းနေကြတာပေါ့ကြည့်အနောက်နိုင်ငံ USA ကိုမုန်းတယ် န like, <wh> ော uh, persona persona no? No, ok no, ် no, ok USC ကိုအရင်ပပတ်ဆဆမောင်းနေသလိုရှိရင် USC ဒေါ်လာတွေကိုမိရှုပြပါအဲ့ဒါမှရုံမယ်နော် USC ကိုမောင်းနေမောင်းနေဆိုပြမှ USC ဒေါ်လာတွေကြတော့အိတ်ကောက်တဲပဲကောက်ကောက်ထဲပြတော့မှဟိုဟိုအာသူများနိုင်ငံမှာအချမ်းကြီးတွေအလူရ်လိုက်ဝင်နေကြတဲ့သူတွေမင်းတို့အချမ်းပတ်စစ်ကောက်စီပတ်မှတပုံကြီးပဲနော်နောက်တစ်ခါကျွန်တော်ပြောပြမယ်နောက်တစ်ခါကျွန်တော်ပြောပြမယ်မြန်မာနိုင်ငံကြီးအကြောင်းကိုပြောချင်တယ်ဆိုလို့ရှိရင် အထဲကမှကလီစာတွေဘယ်နှခုရှိရတာဆိုခွဲစိတ်ချမ်းပြပြီးတော့မှငင်းတတ်မှနောက်ကမ္ဘာနိုင်ငံရည်တူကိုတုံးတတ်မှပြောပါเนาะခင်ဗျားတို့အောက်မှာ comment တွေလာမေးတဲ့ဟာတွေအားလုံးကိုကျွန်တော်တို့ကစိတ်မစိုးဘူးပြောပြမြင်တင်ပေးမြင်ကာကြီးဆိုတာဘယ်လိုဝါလုံးဆိုတာဘယ်လိုအကုန်တင်ပေးမြင်တင်ပေးစိတ်မစိုးဘူးเนาะမချိနဲ့လို့ဆဲတော့လာကျွန်တော်တို့ကပြုံးပြုံးပဲပြည်သူတွေကဒီချိန်မှာကျွန်တော်တို့ကပြုံးပြုံးပဲကြောက်ဒီနေ့ မြန <once> ်မာနိုင်ငံကကျွန်တော်တို့အခက်အခဲတခုခုကြုံလာလို့ရှိရင်လေမြန်မာနိုင်ငံကလူတွေကိုကျွန်တော်တို့ပြန်ကြည့်လိုက်တယ်သူတို့ ਨੇ စကားပြောလိုက်တယ်မြန်မာနိုင်ငံကလူတွေကအခက်အခဲအကြက်တဲပေါအောင်ကြောက်ကြောက်ဆိုတာတွေကဒီနေ့ဒီချိန်ကြီးအပြုံးမပြတ်သေးဘူးအဲ့ဒါသည်ကျွန်တော်တို့အတွက်ခွန်အားတခုပဲမြန်မာသည် brand ဖြစ်နေပြီเนาะမြန်မာပြည်သူလူလူတိ brand ဖြစ်နေပြီနောက် brand ဖြစ်နေပြီကျွန်တော်လည်းအဲ့ဒါတပြည်းပြည်းနဲ့ဒီဒီလိုမျိုးကျွန်တော်တို့ speed up တွေပြောနေတဲ့သဘောတွေပေါက်လာတာခင်ဗျားတို့အကြမ်းမဆန်အောင်စအဖွဲ့အစည်းတွေလှမ်းပြီးကျွန်တော်တို့ page တွေ like ပြီးတော့မှဖြည့်ဆည်းရဲ့ လာပြီးတော့ခင်ဗျားတို့တွေဒီတော့ပုတ်ထုတ်တယ်သူ့လေကြိုက်တယ်တော့ထုတ်ဒီပိတ်ဒီမဏ္ဍမကပဲဖွင့်တာဒီပိတ်ရပါလေဒီမဏ္ဍမကပဲဖွင့်ပြီးပြောတာဘယ်တော့ထိတက်လဲတွေ့လားဒီပိတ်ကဒီမဏ္ဍမကပဲဖွင့်လိုက်တာဘယ်တော့ထိတက်လဲအဲ့ဒါပဲကြည့်ကျွန်တော်တို့မှ brand တိဆောက်သွားပြီ brand ရှိသွားပြီအဆင့်တိုင်းရှိသွားပြီအသေးသေးရှိသွားပြီအဲ့နာလဲလားအဆင့်တိုင်းရှိသွားပြီအသေးသေးရှိသွားပြီညီမပြည်သူလူလူတွေကအသေးသေးရှိတဲ့အဆင့်တိုင်းရှိသွားပြီဒီနည်းမူရင်ဒီနည်းလူဖြစ်တယ် ညီမပြည်သူလူထုကအဲ့ဒါပဲပြောချင်တယ်နော်ဟုတ်ပြီလားအဲ့တော့တူရကီကိစ္စကိုခင်ဗျားတို့တွေဒီအကြမဲ့စစ်ကောင်စီတွေတွားရင်စိုက်ပါမြန်မာနိုင်ငံအကြောင်းပြောလို့ရှိရင်ကျွန်တော်တွေရေအားလုံးကမမောပါဘူးဘာဖြစ်လို့လဲကိုနိုင်ငံအကြောင်းကိုပြောတာလीမောစရာလို့လားမောမောစရာလို့လားကိုနိုင်ငံအကြောင်းချလို့ပြောတာလीကိုပြည်သူလူထုအကြောင်းပြောတာလीကိုနိုင်ငံအကြောင်းပြောတာလीမောစရာလို့လားနော်ဟုတ်ပြီလားအဲ့လိုမျိုး ရတမှုထားချင်းกว่าလေအကြည့်ချင်းกว่าလေအတွီးခေါ်ချင်းกว่าလေခင်ဗျားတို့ကိုကျွန်တော်တို့ကစိတ်မစိုးလားစဲလဲစိတ်မစိုးဘာဖြစ်လဲလဲတလားကိုမညူရင်ခင်ဗျားတို့ရှိပဲဒီအာကုတူတွေကတော့မှာခင်ဗျားတို့ဒီကျွန်တော်တို့ကိုလာပြီးပုတ်ခတ်တယ်ခင်ဗျားတို့အကြမ်းမဆန်အောင်စီပြုတ်ကွဲသွားတယ်ခင်ဗျားတို့ကျွန်တော်တို့ကိုလာဆဲတယ်ခင်ဗျားတို့အကြမ်းမဆန်အောင်စီအချင်းချင်းနဲ့မှဆက်ဖက်တွေလူကြတယ်ခင်ဗျားတို့ကျွန်တော်တို့ကိုလာဆဲတယ်ခင်ဗျားတို့အကြမ်းမဆန်အောင်စီဘက်ကလောင်းငွေသားတွေအငြင်းကြဆုံသွားတယ်တေးသွားတယ်ဘာဖြစ်လဲတလားကိုပြူးတဲ့ကံကိုရှိသွားတာခင်ဗျားတို့က ကျွန်တော်တို့မယူကျွန်တော်တို့ဂီတဂီတာတွေကကျွန်တော်တို့တဘာဝကြကြကျွန်တော်တို့ကပြောပြတယ်စပီရောက်လို့ပြရဲ့အဲ့တော့စဲစရာလည်းမလိုဘူးအဲ့တော့ကျွန်တော်တို့ခင်များလူလာ సే တိုင်းလဲကျွန်တော်တို့ကပြန်မစဲတော့ဘူးဘာဖြစ်ရသလဲခင်များလူအကုတိုလ်ခင်များလူပြန်ယူတာယူတဲ့အခါကျတော့ခင်များလူအတွင်းထဲမှာခင်များလူအချင်းချင်းပဲခြကြတယ်တက်ကြတယ်ပုတ်ကြတယ်နောက်ဆုံးအခုတက်အတွင်းထဲမှာဘလောက်ဒီဆက်ခွက်တွေလှူပြီးတော့မှတောက်တောက်လဲကိုပြဿနာနေတက်နေလဲဆိုတာကျွန်တော်တို့သိတယ် ဒီနေ့မနှတ်ပါပဲနေပြီးတော့မှအချင်းချင်းချပြီးသခွက်တွေလူနေကြတာနေပြီးတော့မှတောင်စာမွေးနေတဲ့ခမရာ400 410တက်မှာဘိုးကြီးဆန်လင်းထက်ကိုအလကားတက်ထင်းတွေဟုပြောဆိုပြီးရန်ဆရာမှာတက်ထင်းစစ်သားများနဲ့ထိုးချိတ်ပြီးရင်ပစ်ကြပါလေတက်ထင်းစစ်သားတွေအားလုံးရန်နဲ့ခင်ရပြီးအချုပ်တွေရောက်တယ်အရာရှိဆန်လင်းထက်လုံမြောက်ပါလေတဲ့နော်အဲ့တော့ငါတို့ဆေးကျင်တဲ့ကောင်တွေငါတို့ပြောကျင်တဲ့ကောင်တွေအားလုံးကိုเจ้าကိုတီပါ မြန်မာပြည်သူအကြောင်းကိုနားလည်အောင်ကြိုးစားအဲ့တော့ငါတို့လာဆဲတာလည်းဆဲပါငါတို့ကဘာမှမဖြစ်မသားเนาะဘာမှမဖြစ်တော့မင်းတို့လည်းမြန်မာနိုင်ငံအကြောင်းကိုလ ీల ပါเนาะအအအအချိန်လေးနည်းနည်းအားလို့ရှိရင်စစ်တပ်ထံမှာမင်းတို့အကြမ်းဖက်စစ်ကောင်စီရဲ့စစ်တပ်ထံမှာအားလို့ရှိရယ်ကချင်းပြည်နယ်အကြောင်းလေးတွေတံတိုးထားတဲ့အကြောင်းလေးတွေဆအုပ်လေးတွေဝယ်ဖက်ပါအလကတော့ဘာမှမပြေတော့ဘူးเนาะဝယ်ဖက်ပါချင်းပြည်နယ်အကြောင်းလ ీల ပါရခိုင်ပြည်နယ်အကြောင်းလ ీల ပါ ရှမ်းပြည်နယ်အကြောင်းလ ీల ပါတိုင်းနယ်ပြည်နယ်၁၄ခုအကြောင်းလ ీల ပါငါတို့ကမင်းတို့စဲနီမသိမ့်ပေဘူးမြန်မာနိုင်ငံအကြောင်းလ ీల နီးဘလို့ရှိလဲဆိုတော့ဝယ်ငါတို့သိမ့်ပေးမယ်အဲ့တော့မင်းတို့မင်းတို့စစ်တပ်ထက်မှာအားနေတယ်အားနေတယ်ဆိုလို့ရှိရင်စာအုပ်လေးတွေဖတ်ပါကချင်ပြည်နယ်ကရကချင်ကရင်ချင်ပမမုန်တကိုင်းရှာအားလုံးရဲ့တိုင်းနယ်ပြည်နယ်၁၄ခုအကြောင်းလ ీల နောက်ပြီးတော့မှတိုင်းနယ်ပြည်နယ်၁၄ခုအားလုံးနဲ့ပတ်သက်တဲ့လူဆွမ်းအားအရင်းမြင်လေးတွေကိုလ ీల မင်းတို့လ ీల ရင်လ ీల ရင်နဲ့မင်းတို့နှလုံးသားပြောင်းသွားလိမ့်မယ်ဩ ငါတို့မြန်မာနိုင်ငံဆိုတာဒီလ uh? ိုမျိုးလေးတန်ဖို့ရှိပါလားဆိုမျိုးတို့ဖြည့်ဖြည့်ချင်းမင်းတို့ပြောင်းလဲသွားလိမ့်မယ်။အဲအကြောင်းငါတို့ကတော့မင်းတို့ကိုလေးလာပါ။မင်းတို့မတိသေးလို့လာဆဲတာ။မင်းတို့မတက်သေးလို့လာဆဲတာ။မင်းတို့မမြင်သေးလို့လာဆဲတာ။အဲတော့ငါတို့အပြစ်လည်းမပြောဘူး။ if လောကနားမထောင်တဲ့ကောင်တွေကတော့ငါတို့လည်းပြောစရာလည်းမလိုဘူး။ PDF ကအတက်နှုတ်သွားလိမ့်မယ်။လက်တွေ့နေခြင်းမှာပြည်သူလူထုကိုကင်တွေပြီတော့မှပြည်သူလူထုကိုကောက်ွယ်စောက်စောက်ပေးနေတဲ့သူတွေကကြတော့ ဘသူတွေကကောက်ွယ်ဆောက်ချက်ပေးလဲဆို PDF တွေကပဲကောက်ွယ်ဆောက်ချက်ပေးနေတာဖြစ်တဲ့အတွက်ကြည်သူလူသူကအဲအဲဒီ PDF တွေကမင်းတို့အကြမ်းအစ်ကောင်စီးနေပတ်သက်ပြတော့မှာနော်ဒီလိုမျိုးပြန်မပြောလည်းနားမထောင် GTTT ကောင်းနေတော်တော်များများကိုအတက်နှုတ်သွားပေးလိုက်တို့ဘာမှလောက်ရမလုပ်ဘူးကြည်သူရဲ့အတက်အိုးအိမ်စီးစိန်ကိုကောက်ွယ်ဆောင်းချက်ပို့ကလဲသူတို့ပဲလုတ်ပေးလိုက်ဟုတ်ပြီလားရတဲ့ဒိတ်ကဟိုပြောင်းပေးလိုက်မယ်နော်ဒိတ်ကပြောင်းပေးမယ်ဒိတ်ကမပူနဲ့နော် အဲ ab, ့တ no? no? ေ eh? ab no? ာ leave, ့ဒ <God. S 2> ိတ်ကတော့မပူနဲ့เนาะအဲ့ဒါပဲအားလုံးအားလုံးအဲ့ဒါပဲအဲ့ဒါဝယ်စဉ်းစားပါเนาะဒါပဲမနေ့ကခင်ပြောချင်တာအဲ့ဒါပဲเนาะဒါဒီနေ့မနေ့ကမှဖွင့်လိုက်တဲ့ပေးအတိတ်ပါဒီနေ့မနေ့ကမှဖွင့်လိုက်တဲ့ပေးတဲ့တော့ ठी ရှိပါတယ်เนาะကျွန်တော်တို့ကဘာမှမဖြစ်တော့ပါဘူးကျွန်တော်တို့မှ EEC စစ်စစ်ပဲเนาะခင်များတို့အကြမ်းဆက်ကောင်းစီလာပြီးကျွန်တော်ဆဲကြတယ်ဩကြတယ်ပြောကြတယ်အိုင်စပ်ပါ နော်တိုင်းတဲ့ပြင်းတဲ့14ခုကြောင်းလေးလာနော်ဒီတိုင်းမနေနဲ့နော်မင်းတို့စစ်တဲ့ထက်မှာတာဝန်နဲ့အခြေအနေပြီးသွားပြီဆိုပြီးတော့မှဒီတိုင်းမနေပါနဲ့နော်ဖတ်တိတ်လေးလှုပ်ပြရလို့မင်းတို့တွေဣင်ရောက်ပြတော့မှရေမိုးချုပ်ပြီးချက်ချင်းပဲအိပ်ပါနဲ့အခုခုတော့လေးလာပါပြည်သူနဲ့ပတ်သက်တာဟာတက္ကူကူလေးလာနိုင်ငံနဲ့ပတ်သက်တာဟာတက္ကူကူလေးလာပါစလေးလာပြီဆိုကြတဲ့ကွာမင်းတို့ရဲ့ဘဝအစတင်လုံမြောက်ခြင်းလမ်းပေါ်ရောက်ပြီးလို့သာမှတ်ထားအဲ့ဒါပဲပြောခြင်း ਨੇ ကျေးဇူးတင်ပါတယ်အဲ့တော့ ဘာတရားစီခိုင်းတဲ့အချမ်းမစစ်ကောင်းစီခေါင်းဆောင်တွေကတော့တူရီကီမှာသွားရောက်အောင်မယ်เนาะတူရီကီကိုလည်းအလေတစ်ခေါက်သွားပါဂျေဆုတက်ပါအဲ့တော့မအားလို့ပ ਹਾ ဝရထုတ်ဖို့ကြိညာရည်ဆိုရဲအကြောင်းရည်ကအဲ့ဒီမှာပာပြီးသားเนาะတူရီကီမှာသွားလိုက်မယ်အဲ့တော့မရှင်းလို့ရှိရင် live ကိုပြန်ကြည့်အဲ့ live ရဲ့ live မှာအများကြီးထည့်ကျော်ပြီးသွားတယ်ဟုတ်ပြီเนาะโอเคရေးတော့ပုံကဘာအဆင်ကိုအောက်နေပါလေမြမပြည်သူလူလူဖြစ်ရတာကြီးနေတယ်ဇွဲတက်တ í ရှိတယ်လုံ့လရှိတယ် ကိုနိုင်ငံကိုချစ်တဲ့စိတ်တကယ်ကိုအားဘုကောင်းပါတယ်ကိုနိုင်ငံကိုမြတ်နိုးတဲ့စိတ်ကြီးကြောက်ကျွန်တော်တွေအားလုံးကဟိုရဲရဲကြည်ရဲရဲဆုံးပြတ်ကြတွေချရတယ်ကမ္ဘာကိုရင်မှောင်တန်းလာရဲကြတယ်ဂျေဆုတင်ပါတယ်โอเคဂျေဆုတင်ပါတယ်ကြဲကျွန်တော်ဒီ page အစ်စ်ကိုလဲကျွန်တော် C fast လောက်တာကြာပါเนาะအားလုံးဂျေဆုတင်ပါတယ်ကျွန်တော်တွေတော့မကွဲသွားပါဘူးเนาะဘယ်တော့မှမကွဲသွားဘူးဘယ်တော့မှလည်းမခွဲခွာသွားပါဘူး